မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြန်ကျန်းမာချမ်းသာကြပါစေ။နမောတန်တာဗကဝေတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန်တာဗကဝေတောအရဟေတောသမ္မာသမ္ဗုဒ္ဓတ္တနမောတန်တာဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကျမတို့ဒီနေ့သုတ္တဓမ္မဒီပလိုမာ level 3ရဲ့ဒုတိယပြဋ္ဌာန်းစာဖြစ်တဲ့ဘာသာတရားလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်ကို revision အနေနဲ့မှတ်စုအနေနဲ့ကျမတို့ကြည့်ပြီးတော့ revision ပြန်มาဖြစ်ပါတယ်အဲ့တော့ဆရာတော်ဖျားကြီးရဲ့ဘာသာတရားလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်ဒီမှတ်ရည်ရွယ်ချက်ကိုကျမမှတ်စုအနေနဲ့ဘာသာတရားဆိုတာဘာလဲဘာသာတရားလိုက်နာကျင့်သုံးနေဆိုတာဘာလဲသူ့ရဲ့ရည်ရွယ်ချက်ကမှန်ကဘာလဲဆိုတာလေးကိုကျွန်မခွဲပြီးတော့မှတ်စုလေးလုပ်ပေးထားပါတယ်စုစစ်စစ်နဲ့စာကျက်လို့လွယ်အောင်ဖြစ်ပါတယ်အဲ့တော့နံပါတ်1ဘာသာတရားလို့ကျွန်မခေါင်းစဉ်တက်ပေးထားပါတယ်ဘာသာတရားများပေါ့နော်ဘာသာဆိုတာစကားပါပဲအဲ့တော့မိမိတို့အားထားယုံကြည်သောကိုးကွယ်ရတဲ့ပုဂ္ဂိုလ်များရဲ့အဆုံးအမစကားများကိုဘာသာလို့ခေါ်တယ်။အဲ့ဒီဘာသာရဲ့ဟောကြားထားသောအဲ့ဒီပုဂ္ဂိုလ်တွေဟောကြားထားသောတရားတော်များကိုဘာသာတရားလို့သုံးပါတယ်။ဒါကြောင့်ဒီနေရာမှာဒါကိုအခြေခံပြီးတော့ကျမတို့ဆရာဖျားဟောကြားထားတဲ့အတိုင်းကျမမှတ်စုလေးထုတ်ပေးထားပါတယ်။လောက၌ဘာသာတရားအမျိုးမျိုးရှိကြသည်အများစုယုံကြည်ပြီးလိုက်နာကျင့်သုံးနေကြသည်အထင်ရှားဆုံးကမ္ဘာဘာသာကြီးများကိုတည်တည်ချာချာလေ့လာသုံးသပ်ကြည့်လျင်နံပါတ်1ကိုကျင့်သီလအခြေခံသောဘာသာဘာသာတရားအများစုသည်အခြေခံအားဖြင့်ကိုယ်ချင်းတီလာကိုအတိုင်းအတာတစ်ခုအရာဆုံးမလမ်းညွှန်မြူပြုကြသည်အခြေခံကိုချင်းတီလာကောင်းကြီးကိုဦးစားပေးသောဘာသာတရားကများသည်ကိုချင်းတီလာဟုသတ်မှတ်ထားသည့်အရာများတွင်မူအချို့ဘာသာများ၏အဆိုသည်ဗုဒ္ဓဟောကြားထားသည့်တရားဓမ္မနှင့်နှိုင်းယှဉ်ကြည့်လျင်ကိုချင်းတီလာပြည့်ပြားမှုကိုကိုယ်ချင်းတီလာတစ်ခုအနေနဲ့လိုက်သတ်မှတ်လိုက်နာကျင့်သုံးနေကြသည်အရိယာလေးကိုကျမတို့ကပြန်ကြည့်တဲ့အခါမှာဘာသာတရားများစုသည့်အခြေခံအားဖြင့်ကိုချင်းတီလာကိုအတိုင်းအတာတစ်ခုအရာဆုံးမလမ်းညွှန်မှုပြုကြသည်အခြေခံကိုချင်းတီလာကောင်းရေးကိုဦးစားပေးသောဘာသာတရားကများသည်ဆိုတဲ့အထဲမှာကျမတို့ရဲ့ဗုဒ္ဓရဲ့အဆုံးအမဘာသာကလည်းကိုချင်းတီလာကိုပဲအခြေခံထားတယ်ဆိုတာသိရမယ်ဟုတ်တယ်နော်ဒါသည်ကိုချင်းတီလာဆိုတာဘာလဲလို့ပြောရင်ကာယကံဝစီကံဒီမှာအပြစ်ကင်းအောင်နေထိုင်ခြင်းပဲမိမိရဲ့ကိုယ်နဲ့နှုတ်နဲ့အများမစင်းရဲ့အာမိမိရဲ့ကိုယ်နှုတ်ကိုစောင့်ရှောက်ရတယ်နော်စောင့်ထင်းရတယ်မိမိရဲ့ကာယကံဝစီကံကိုယ်နှုတ်နဲ့ပဲအများချမ်းသာရေးကိုဆောင်ရွက်ရတယ်။ဒါကြောင့်ကျမတို့ဗုဒ္ဓရဲ့အဆုံးအမဘာသာမှာလည်းမိမိရဲ့ကာယကံဝစီကံမှာအပြစ်ကင်းစေဖို့စောင့်ထိန်းတာကိုတည်လားလို့သတ်မှတ်တယ်။ကာယကံဝစီကံနဲ့အများမစင်ရရအောင်ကိုယ့်ရဲ့ကိုယ်နဲ့နှုတ်ကိုစောင့်ထိန်းတာကိုမကောင်းမှုတွေမလုပ်အောင်ရှောင်ကျဉ်တာဝရိတာတည်လား။မိမိရဲ့ကိုယ်နဲ့နှုတ်နဲ့ပဲအများချမ်းသာအောင်ဆောင်ရွက်ပေးတာကိုစာရိတ္တသီလဒါဆိုရင်ဗုဒ္ဓရဲ့အဆုံးအမလည်းကိုချင်းသီလကောင်းရေးကိုဦးစားပေးတာပဲဒါပေမဲ့တစ်ချက်ကဘာတွေ့ရလဲဆိုရင်ကိုချင်းသီလလို့သတ်မှတ်ထားတဲ့အရာဒီမှာအချို့ဘာသာများ၏အဆိုသည်ဗုဒ္ဓဟောကြားထားတဲ့
第二的嘛面呢，男性之人高见地啦，别家你大姑伯高见地啦，得苦你呢，咱们来拿钱多呢，六十二片也三嘛八嘞。哎啦哦，这嘛咯，国外鼓励大力，这嘛路等比多比撇的最长，这嘛大力有贴他的五本嘛，你敢去报的他地啦啥，他这嘛贴他啦。他这么说，对比多阿比，好啦，你看出波德塔地拉嘛，巴那地巴扎地卡布，喏，阿里那扎那地卡布，穆达瓦扎地卡布，地地卡布，东古是龙地，古金地拉，咪咪的古内那个上天那木片呢，古金地拉，别别木古呗，古金地拉，这苦呢呢，咱们来那见到呢路，这么说，真该比比，他讲这么啊，他留这么没水面。Level two 嘛，五宝的茶，五宝少年啊，这边嘛，八大批的讲，怎么咯？三罗皮阿爷，别成啥五马咯，没八边面怎么推来的？那他怎么没叔叔了？他讲，怎么我的伯伯家里的为怎么修他了批的砖？那他妈没收入，再用修没再用来他路亚的，哪来的喏？身上只要你看出宝的茶地老经营，多把那地八大地卡布，把那都得。得许多得着话面古也，喏，多得得清楚嘞，巴那地巴达，巴那地巴达古，像那一看嘛，都阿巴嘞，就是那这样，一点没嘛事嘞，得着话里也，一得古得清啊，像阿没，都阿了所谓身上子，就是那这样说啦，喏，这就是那嘛，什么那位得嘛，就是那这样路边人，就是没事呀，一点没嘛事嘞。大家话里也得过，但前样想我们说，不都嘛慢些啊？比如特别多的陪咱们嘞，跑了得路亚嘞，慢些啊！啊，主人说过年那嘛些嘞，得得了得路亚嘞，所以提拔那提拔的得卡不低。这个我大家话里不嘛，但哪件哪比如得得前样想那么好陪呢？来得龙家呢，得困呀你了，他讲一乱里拉开嘞。那得哪样没得着哇？没得哪样没得着哇？没得他也没得着哇？没得没他也没得着哇？路过呀，你的是吧？塞罗皮啊，好家他了，就是定位呀，比比。得看，没得哇的，得看不你那来，他来来的龙家呗。啊啦，我不提了，少年你家路线，那你看他，也很难看你，都得看有八表看嘞。那米巴所以没有啥的肉的，俺呢没白的，俺的来的肉呢没白的吧？所以咯，表开呢，这个肉最大多少亩数啊？白肉嘛，确实铁路嘛没压榨，他所以他的零开那呢，都没内部啦，零压表你啦，都你的一撮，没得话他对卡不过来，来的龙家呗。这卡，阿里五宝少年内家人八路嘞，咪咪白呢，别是有啥的，咪咪呢，没得啥马路进伢开呢。今年看比如五宝来出多有八片嘞，阿里别是一个，明不多吧？没表么？所谓有多年，阿拉阿里那他那所谓最早，天里边的什么路的差，好了，有地拉的的差八大里也地拉了，什么路没地不好。你看出报的他了，这马路几来站呢？这边呢，高进一瞧把咱伢一啊收的，好啦，高进地啦，别别木过呗，高进地啦，这苦你呢，咱们来拿见到你了，先说些他哩太他来耶，这马路啊 ，understood， 然后第六下来没路，这马听呢，这马路一路面呢，一直讲。他里特别来的，那他没数你呢。这个三米外嘛，皮没数呢。他里有这么多特别，哦，这么多的，那顶个比的这样的一个，没每部四天嘛，水多的路，这么多的地边也来家的，好吧啦。这么没水面家人哦，车吧，那么家人来他来吧，喏，给拿着去。那把那个的潘先生老家来拿的八达的。娘都阿片把他这样娘的潘先生罗罗家来拿家也比不给他娘没高母阿姑都娘姑潘先生趁文茶到门来的你培养的给我困了里困了开里不米都阿姑都娘一别站娘阿楼没看呀着路收钱过的，这么路，阿里路，
喏，阿里路苏家的巴达的面家的，阿拉里个巴皮来说，冷哪的不顾人家，阿来这个年岁美，来看拥挤的不顾人面家的，喏，大盘人先完了嘞，阿罗，阿里路昆仑来有面呢，阿别讲亚克的昆仑有面片。那亚克的别的面路没看家亚罗胡的偏南没偏南古罗。现在是你的不顾的阿龙下巴的他里的地亚妈不阿里妈妈心情都在切算的下如皮亚比较好这么康心里的心情都在切路切来的阿里罗文家都没有面片没搞不住这样阿姑都得亚面也阿就被母他都看都不如就被了都看现在都看不能都看要是母妈 looking 90 who did it 下如皮亚今年嘛把表查了就把如果那定比比这里喏这不我打阿顿所言喏是刚片来吧的把片路来所言路路查的罗嘎乌布里说路里时间这一年喏好了咪咪路也牛油啊地大能给你来但没查的乌布里大姑为路路查的罗嘎乌布里呀这么说言多的好了这里就路呢没搞不住这里就路呢就路边把路路压的来所言路年前大官北月向南巴的这不我准备他们没读啊大查的那扣他的啥地方都在母仪的就论他的苦论年前那关闭看他的大楼好啦我盘求他嘛不那时候论年前那关闭来没好啦没有没有多我给啥的试驾了呗路昂路前啦那他们家以为他们没事路来地里了呗而论年前那关闭人家都比说地别人也就过地不过没看呀路啦他不话所以那好大不都多的喏别人那都是那年前那个被人来压奶奶那都没有个把来所以别人别的都没事以来啊别人啊论你来来骗奶奶的都多的都嘛把骗奶奶明明过来俺得开的俺就论开的手臂多的谁皮子没手的喏你呀嘛手的骗奶喏他里里来这么入来的真的老多你呀嘛手的骗人他里喏他妈没睡眠阿嘎面里车来喏手的某手的喏然后他里你呀里有没有了喏谁皮子没手的阿别真的咪咪老他的阿姑都看着呀阿呆大哥过马路地不挖马路把骗来了咪咪过来我得开的把路开的手臂着我出现的都没好铺我都得得他打杀地骗不谁皮子没说的阿别真把我杀路表演把骗你来了阿达努阿达皮不过过给也别真你的都娘儿没地不不那大家别真别没都他那么年轻嘛别真别的都没事别呢阿别真啊论的这个母喏，咪咪过来，谁皮子木熟嘞？阿别讲，他阿别呢，把骗来呢，闹得这个。咪咪表露他的阿姑都干的呀，阿呆，他把我个别的阿别讲，阿姑都干的呀，阿呆，他把我个别的阿别讲，所以阿拉把我表得嘞。阿别的嘛，这个呢，表家没说，说可能确实龙须马不。那他们说啊，罗地不挖不，喏，那他们说他应该把骗么嘞？地皮土地啊不挖不，这里来说俺这个，这来说俺这个，这里也不挖呢，内把面啊面，啥家伙他妈没水面耶？山里呢呢，悠悠里边身上脚喏，他妈没水面。怎么说啊？阿古都的猪笼点外皮皮，古都外皮皮，怎么这边的他妈没水肉喏？阿古多皮皮，古多外皮皮，干嘛古多哩？干嘛阿古多哩？皮的一拽，喏，对嘛？说可能七八路，怎么爷爷变嘞？他妈没水路嘞，第六位面嘞没？喏，他乌巴马表变，不他妈说，
地不挖薄，那怎么来没人丢嘞？喏，大家们说，地比土地呀，阿刚说啊，地比土地呀不挖薄，喏，来说。那这个土，这里也不挖呢，那边面呢，啥家伙路怎么表态？怎么没说路谁在骂哩？那里说可能切过，可能切片面的嘛喏。哎啦，谁的好不啦？说谁的好不啦？谁的谁嘛？谁的看呐？得切片是的哩，可能切片是没，好的啦。谁个里困了楼没骗呢？困了哈没骗你了，好的啦。他哈里路，那天的嘴，你是的妹嘛？谁帮个爹的等你？好的啦。他说，路的木久了呢，都得要嘛，不能要过咱们嘞。得要过咱们，所以啊，那时候。好啦，下面你老婆家没说，但那你搭档有说一波，他一说的吃老婆别来米说话唔咯，哎哩一千对嘛 ，sorry， 阿娘子哩，可没说一个，都不包的喏，喏娘子呗，哎啦，我这嘛的嘛，说可能吃一点病没，这个咯，好啦，本来那伊这边木就弄你们嘞，喏，你是一个没到嘛，你也得别到嘛。来天的追到嘛，隔天的等嘛说，可三天你说可能吃太肉差别嘛不？三天你来前的，那哪一说耶？说把俺娘子喏，好啦，阿里路面喏，阿里阿里的内巴么啦？他妈没说娘耶，那我来说可能吃搞崩山猪么啦路？猪巴么啦？你说的嘛肉猪内嘛不？在哪一阿转说耶？不他妈打打呢，主力啊，打的他呢，谁胜利的？波波边场多啦，我们修啦，好啊，啊啦，没得去嘛，主力都内胜利啦，人来西面，可没输赢嘞，本身都没有，啊，名字是嘛呗，身上几把哦，啊啦，来的大将，你要喏，少看那铁路差别来边没，这个罗比木里，啊，名字撇的路，孤独加油，身上几，第三的那前追嘛，喏。孤独谁的嘞？俺娘子没了，把他妈的钱拿到厂里，硬硬的啦，你把多少没生文山的啦，把我们哎拿到看生文山啦啦，把我们这罗家米啊别多了，他啦把我们哎拿到看家罗地多，本身的娘嘛嘞，他也是过年哟，地里面没富啦，他也蛮年哟，地里面说说的是娘多阿面，实在实在老老年喏，把他妈。哎啦，不他妈的靠这维体对嘛，把这说的那维体那维体的波波高多啦，西面小小多啦，西面哎啦的啊，恐龙的不都拉么嘞？哎啦的把尼亚嘛嘞，底下的西达尼亚嘛路考拉波，西达尼亚嘛，那我看干庙多比所以干嘛尼亚嘛在拉嘛莫不啦？哎啦的啊，恐龙的路路塌啦啦。毛不信，得把我哎呀骗你啦！路地呀，哎，怎么你他妈特别哪来比喏？哎，那里有小罗皮啊，其他的大家，哎，别讲别的，都没喜悦，哎，别讲嘛，论的这个母，那不的秘密孤单骗你的，谁皮子母说的？哎，别讲。那么那个秘密表露他的阿古都干的呀，阿呆。咋把我个背到一边谈个木看有呀嘛？七八嘞，谁比谁大嘞？不都被看呀嘛嘞？阿贝，好得啦！哎，大家阿贝说各位，那我的心啊，过年你在做米大叔的嘞，提前看呀我嘛呗，他妈没睡眠，但是过谁比谁那边睡？在哪里嘞？提前没？那我说现在就对个你听嘛，提阿用波来用，不都看呀嘛呗嘞？各位各位大位哪来比喏大家第一年嘛第二年有新鲜东的这个变拍呀喏文茶当面有面皮没搞木竹子呀阿古都这样面也阿周边木都卡要洗木嘛 looking 来的胡的的这把我阿转着批评批那把的的路路他的路家屋的批评嘞那六年前大官，北岳的衙内呢，阿那西门、外西门、苏院嘞，来得龙家嘞，上院也嘛不嘞，都多嘞。
都老古秘密主论查的阿古都耶，阿拉哈古 CPC 木说的阿别谈，那的阿古都干耶。干的呀阿丹他把我个别的阿别谈所以他的门说主的阿伯我来说阿姐他的阿伯你那边面米色家来的面阿里公龙谷秘密个得看有呀吧没的心哪的喏大力不哪里要给那么多阿爸来所以给点辛苦的阿他用几目吧的他叫路阿面祖的的阿瑞兰古来家比的哥阿哥哥亚米哥阿路哥路亚米收钱哥母的边家的阿瑞的给地米收到包谷面闹豆大阿瑞的古阿他用钱母片来家的那给地米收的包谷面闹豆大呢阿瑞的古阿他用钱母呢来家的打的嘎的不要的了不要的没要的这些啊那些啊的过过家的而你不过的啊这楼呢这破这破的上他人这楼破有上他上他们这楼中的上他人西部啊有三年住的门对地边门这个切个呢你那楼梯的包门南北面北面水比罗北的不过坡嘛阿他用尽请个家把地的好的啦阿拉巴嘞给点心不过热过大嘞阿拉的有协议嘛表了这个咯谢罗片地嘛表他啦西人们啦这个路切个呢你把你把路都路比啦有你们都路过来能脱路一下啦都没好把路比嘛嘞喏哎阿拉没有的西巴嘞给他嘞所以阿龙巴地那亚嘛巴达地亚里的嘛边界过境地啦切跟他巴的如果阿妈的有切看那巴达嘞西南的那这个潘先生阿罗家所以说阿呀呀我们是没比如来你的不过的过过家啦嘞西的那这个阿拉给点心我阿他用几比如巴妈们路边的你那里嘞西家的给布达巴达要比那么累布达巴达地的巴古好的嘞的阿达希阿达诺纳托的喏阿达希阿达诺纳托纳托是古鬼呀阿达阿达希阿达诺纳托秘密地那里秘密以古鬼呀彻底糊涂是个呀的古高嘞耶。刚白嘛没月步的高台刚啊见东见地的不打那家吧的高刚不为地个高刚路是高刚啊见东见地的不打那家的高刚你刚为妈妈月下塞入皮啊我把妈你呢表他路就嘛来切逼他的好的啦木拉萨你呢阿达希阿达诺纳托秘密地的哩秘密也阿达古贵呀撇的咪咪高音咪咪果然高音见东见地不打那咪咪高音咪咪看嘛的好的啦哎不打咪打那不打那么你个不打咪耍地的他把我的压入也这个是的压阿曼的压入的破头比好他的吧的这个是把我的压入也那不打好好不好地带咪心里比的他们每日满的压力过，不如啥对啦？来说，不打啥对？对比路线，每日满的压力突破比罗和他打巴嘞。那张五百码嘞，每日太阳的天潘三月不见么好？苹果的巴瓦咖啡不见撇的，不内人美国多剃度满的面，啊不不老钱我看样么？不都会多剃的？好的啦。哎呦他把我的压力这个是的压阿曼的压力过不读嘛表来路嘛没压力高古都是漏大比耶阿拉头阿拉阿弟弟们拉肉不读不读啊大路压嘛嘞提他把我拖住的给他的哎呦不打也是我妈妈这个里的这么回他的拖住不打也是我的干呢干的压力也就比不干嘛你呀妈姑嘞破臭逼肉和家他爸嘞哎呦干你表妹说那么有位是妈不妈高难你高难拉妈屁的这叫嘎鸡阿姑都得呀慢的面的嘞
八片马嘞，就把路 DBV 八五十阿片西梅，多卡维八个深夜多阿九个透露的，孤独的呀，咋来到八片？孤独的呀，满的面的，八五十也三千百表了梅八片马嘞，安那五十阿片给梅，多卡维八个千大多。阿祖古透露把妹的，好的啦，好的，阿里尼亚干嘛尼亚骂古的，不读噶嘛，表来比罗没亚呢，培养起来表露没亚，不读嘛表露没亚，噶巴贝，喏，哎罗，达里的，怎么罗，那不东西多阿贝，他讲，米读噶个咩个嘞，他个。大姑阿姑都撇死，大姑都撇死，大妈刚就撇死，大刚就撇死路嘞，怎么回来没呀吧嘞？打着瓦土地，等的呀进来，干嘛你也冇表你了？喏，他刚白天嘛吧嘞，喏，哦，怎么路那不都那嘛吧你了？喏，他干嘛你也冇睇他了？大家玩的路地，等的呀进来给嘞，一千年嘛嘞，怎么路的姑姑被身上去？高哪里来楼开门？没高地的不楼开家门。阿妈月面过来楼没开难的。阿妈的楼没开人，托阿妈也收着别耽误。看家呀的收的嘛，阿龙天下吧的。喏，培养两头入手来自己。高哪里面子楼开门？得看的呀嘛嘞，没高哪里楼没门。阿妈月的楼没家的，好了，给爷哪里别在哪里培养。阿拉哥们面说皮啊，狼肉的来露开他呗。那些猫个来狼手艺哦，妈愿意搞哪里露开的路，没搞哪里露开不他呗。喏，没嘛露肚也在蹲在讲米包让变米肉肚啊。阿拉猪肉哪里阿面子是？阿拉的阿公龙的不都会变看嘞？各位看呀嘛嘞，龙天下嘞，他讲别说板苦不，别说板罗干嘛嘞？那明年刚的，别说办老家嘛，所以他妈没收入，不比的哪里嘛，巴黎太阳们来，所以在查老家一路停留没，别说办收入，也苦面貌不，那阿里太阳太不，那大理啊，啥盼年呢？年呐，别说办面貌老家嘛，阿里啥里批来，那别说办面貌老家嘛，明年刚那里个老年谁敢不的？把骗你的嘞，苏州的、看山的呀嘞，不过的是吧？可嘛，搞那里不老牌老老，苏州的、看山呀嘞，不过的骗的是的。每日不过干面拉皮着，阿里不过的个，搞那老年的不过的有别占别的钱么好赔？每每老开多，么搞木阿古都干阿达哩，每每个体内体该你拿是钱，苏州面个。别你见他批的，然后刚刚一就哪里的，干嘛你啊嘛里有神经来？哦，不都嘛比如秘密墓碑所比着，把批来说不都个嘛一点没听到。然后这嘛路那龙队蛮多了，然后他这嘛就弄标不把的，然后也弄来沙地弄来标不的，然后这嘛收入些也没打算嘛，他顾得没接受没？那妹妹啊，你们刚批你的，这嘛路硬硬的呀，你们刚批着。我困难咱老太呀，怎么哎那米不长稳呀？他没记住，他比没提起嘛，过谁的嘛？没见那大的，年纪不细的。那因那等哪么来？那哎你看着咯，那时候比他妈的等哪来？看着咯，比他妈妈尾巴干你呀嘛？等呀的，等呀来起嘛？哎呀的，先脱多了。我大的工农的，那。阿妹长嘞么生有，阿皮长嘞么生有，你个毛的妈的，所以没有人能来家里么生有。我老开嘞，阿姑都干业家里，阿就比你家不着。那龙队蛮嘞，青阳沙皮咯，小你多么嘞的家啦，细多皮。背后外几皮嘞，所以个个个几皮多嘞。个老家里几他嘞，个个刚好内部外几多嘞，底下呗，那底下不，底下不呗。你莫说耶，没见那家里，背几个几拉罗沙里嘞，拍拉嘞，最终你嘞送拉罗。沙里人嘛，打的路外边喏，北京北外追着来嘞。喏，阿北京阿北边面嘞，接受进接受这样面啦，你在哪嘞？喏，北阿们说，胳膊么高那路在堵着嘛，那说接受面进来，阿北么面喏。喏，都路里嘞阿北这地，喏都路我爷爷是在路巴拉路么追着，我当我路开不路，
那都说第一笔账我阿边看你阿拉不说，他来说啤酒没洗肉的嘛没睡眠，第嘛呗写多少嘞？你莫说哈，都我的菜路没阿的菜边路没说把手弄没松。那阿拉讲这帮年人看哪看哪就嘞，年年的呀，阿里沙里嘞拍开哪里耶？第沙里这个你比如过冬天收嘛，第二也收嘛不？喏。第一第一出的片，第一的毛，等我下来吃嘛。谁讲面有变化了？你再多呗。哎，你路你再多少拍片来说？啊，都面里呀，面人最早家来嘛啦。哎，面路，那照片中啊，面路南北啊，北片中喏看来蛮黑。哎，我个人照片喏，面路南南没说。哎，你那龙洞呀里，得啥收入呀？不都这看嘛没修改不？喏。过北平里的城嘞，都是住处的面看不，地看嘞昆仑边，哈啦，皮椒没修，哎，过那边等啦，周边皮皮，门道嘛没漏，都是没漏。哎，阿里西格里呢，你来这看嘛，到了得打嘞，阿拉爸来说，尾巴噶尼亚嘛说，干嘛尼亚嘛哩等哪位哩？喏，阿古都干说因，阿古达拉尾巴拉咩？古都干说因，古达拉尾巴的拉嘛位？阿你他用种的钱的？阿古都干耶，阿周贝，一茶油呢，第一茶油呢，中间的古都干耶，阿周贝，阿呀呀嘛，有你多茶耶，古都撇得，阿有你多茶耶，阿古都说撇把的是地多的，阿青阿沙比，阿讲沙苏啦，皮亚也好地亚哩，麦真真哈啦哩，皮亚好地亚的，这卡的哩，这老呢撇是，不哇哦，表皮多的，那龙对呢，表多皮，阿巴嘞，他妈！啊，他妈说到这样的地摊书吧嘞，他妈没睡眠。大家，西龙呢啊，路基里表家嘞，马拉雷马萨马西嘞，第三的龙培养的书位好的啦。大家，第三呢表嘞多少的罗伽嘛，名字呗。大家，第二呀嘛，啊，苦嘞第二的干嘛呢呀嘛呗？侬大里有表别了，别说吧，面貌罗伽嘛，明明讲的表露西伽姆，苏州的看你呀嘞，不顾的西家嘞，他有把表家嘞。我那干那说他微博，那过也来得来我来接接来，喏，那古塞罗皮阿接受热情，那古爸妈看就塞罗皮阿一说来，第十几少年嘞，为的那追的嘛啦，塞罗皮阿妹呢，阿拉的工农的，那古那表嘞，有个悠悠说古路亚嘞，哎，我那干那说，比如古路没有，谁家大呗，都安内都，不都马给他嘞。但你呀嘛，妈给的，妈的，过路客家那里呗，那咋的？别没呀吧，我他妈没睡眠。他说，米的包谷噶嘛，啊别拉别你啦，么好铺，那米的包谷噶嘛，别着别你啦，么好赔。米米不给多，么讲木阿古多跟阿大林，米米个提个你拿十斤，收酒的个别你钱拿批吧嘞。别说白妈妈老太爷嘞，阿这个老开老白婆，他爸白，那可别说白妈妈公公你他白，所以这家的阿这个老开了，阿姑都干这呀个，阿这个老爸嘞，阿姑都干这呀个，昆明路南的阿对的，他是罗皮阿罗电商了不？干罗昆明路的昆明路的说百姓们嘞喏，他大把娃也他妈你阿妈呗，他叫干妈你阿妈不？苏州地震的。看啥呀？大的，说的嘛，天下吧的。大家，塞罗皮阿表的啥的，特别他吧的，干嘛你阿妈吧的？干嘛你阿妈说吧的？干呢？干也阿周边阿周边啥人？阿周苗子啥客人？阿周的啥嘛不？阿卡苗子啥客人嘞？阿卡的啥呀嘛呗？阿青苗子啥客人嘞？阿青苗为啥没？都没有三个人哦。过边谁来看呀？没，给一个人来，过给一个来看呀？没，都有送俺家的，第一些年家里，哈里路卡工的嘞，是不咯？那给也来米的，卡工多啦的，没好富啦。喏，白皮的啥嘛，都吹吹多的嘞，是不咯？白姑娘嘛，也很那么有，吹多啦，我们地位呢，表来着八片嘞，皮的啥嘛的，皮呀的，不瓦的，就是呀，伊的喏，他妈没睡眠，他讲。阿古沙里丁拉的卡加罗里，阿罗接触罗些面刷皮阿也收马古，接触罗些西阿罗丹阿罗里也接触讲这马罗啊，特别罗地滚亚的，喏，公路地滚亚的卡，麦高木阿古都曼的庙里，苏西阿宁阿郎麦老巴呢说的，皮阿些马哈格鲁纳呢好他的，
di dema di daya ye asong ma owa tau li bo do bo bao de ku sia ro phya ri ye jesu no ku le u sia phit de mi ba mya ye jesu chang so ku so yin di chei ma ma kaung mu shang so la le ya yoe yoe ma hou daw tabba babatta akaranan so a yin no a ro ba sat phya ri phwa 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 pyo kai da be no pyo the lu da pyo tha de jet tu yi lu pyo ni da a ku so tait jaw la de ma kaung mu hu de mya o so si a neng ngae le da မလုံး လေး နဲ့ ဆို အော် တိတ် လေး နဲ့ တော့ ငါတို့ ဘော် မှာ တကယ် ကို ကရုဏာ ရှိ လို့ ပြော ထား တဲ့ စကား ပဲ အဲ့ဒီ လို့ နည်း နည်း လေး လုပ် ရင် ဩ စိုးစိ နည်း ငယ် လေး လုပ် လဲ ဘယ်သူ ခံ မှာ ပဲ လဲ ကို ပဲ နော် အဲ့ဒါ ပဲ ကောင်းမှု တွေ ကြ တော့ ဘာ တဲ့ လဲ ပြည့်စုံ သည် တဲ့ ပြည့်စုံ လုပ် ပါ ဟာ ဒါ လဲ အမတန် တန်မိုး ရှိ တာ ပဲ ဘလောက် ထိ ပြည့်စုံ ရ မလဲ ရဟတ် တမဲ့ ထိ ပြည့်စုံ လုပ် ရ မှာ မဟုတ် ဘူး လား ဒါမှ အကုသို တွေ ကို အကုန် လုံး ကိလေသာ ကို ပယ် ဖြတ် ပဲပြပြီးနိဗ္ဗာန်ကိုမျက်မှောက်ပြုမှာလေမနေ့ကသင်ခဲ့ပြီးဟုတ်သလားအခုကုသိုလ်ရဲ့တဘာဝပြည့်စုံသည်တဲ့ဆိုဘယ်အထိကျမတို့လုပ်တဲ့ကုသိုလ်သည်ပန်းတိုင်ရာဘယ်အထိကြမလဲအရဟတ္တမေဆိုရင်နောက်ထပ်ပြုပွဲကုသိုလ်လုံးဝမရှိတဲ့အထိလုပ်တဲ့အထိကလေးမှမယ်နော်တဲ့စိတ်ကိုဖြူအောင်ထားတဲ့ဒါပဲစိတ်ကလေးကို ဖြူအောင်ထားဆိုရင်စိတ်အညစ်အကြေးတွေမရှိစေနဲ့ပေါ့စိတ်ကိုညင်နွမ်းပူလောင်စေတာဘယ်ရည်လဲအကုသို့စေတသိက်တွေပဲဓမ္မမေဆွေများအဲ့ဒါလေးဒီအခုဒီဘဝမှာဆိုရင်ခုတိလာတဲ့ခုကျွန်တော်တို့ဆိုရင်လည်းအသက်တော်တော်ရလာပြီเนาะကြာလာပြီဖြစ်တဲ့အတွက်ကြောင့်ဒီဟာဒီအမြင့်တန်လေးနဲ့တော့အများကြီးသောတရားတွေအများကြီးသောစာပေတွေဖတ်ခဲ့ပြီမဲ့ဒါလေးဒီအချုပ်ပဲဓမ္မမေဆွေများเนาะဒါကြောင့် ကိုလုတ်တဲ့အကုသို့ကံကခွင့်မလွတ်တာတဘာဝဓမ္မပဲတနည်းအားဖြင့်ကမ္မနိယာမပဲတဲ့အဲ့ဒီခွင့်မလွတ်သည့်အတွက်အကုသို့ကံရဲ့စိုးချိုးပြစ်ဒဏ်နဲ့ခံစားရရတယ်ဆိုတာစင်ကျင်ဒါထင်ရှားပါတယ်တဲ့ဤဒီကိုတဲ့လောကဘလို့ထင်နေကြလဲပြင်ပတဥတယောက်ကလာပြီးကျူးတူးမိမိကျူးလွန်ခဲ့တဲ့ပြစ်ဒဏ်များအလုံးကိုလွတ်ငြိမ်းချမ်းသာခွင့် ပြုမယ်ပေးမယ်ဆိုတာလုံးဝမဖြစ်နိုင်တော့အခုကျမတို့ဒီတရားတွေသင်ခွင့်ရရင်ဒါဆိုလက်မခံတော့เนาะကိုလုတ်တဲ့အခုတို့ကိုသွားပြီးဝင်ချတောင်းမှန်လိုက်ခွင့်လွတ်မယ်ငါတို့အဲ့ဒီပြစ်ဒဏ်မခံရတော့ဘူးလို့ထင်လိုက်မယ်ခံရအောင်ပါပဲဒါပဲတပါဝါเนาะအဲ့တော့မိဒါတခါအဲ့ဒါလေးကိုတစ်ချက်သိရမယ်နောက်တစ်ခုပါလားမိမြပေးနဲ့ဖရာတရားယုံကြည်စေကာမူတဲ့တဘာဝတရားတို့ရဲ့ပြစ်ဒဏ် ခံခံမှုကိုမိသူများမတွန်းနိုင်ဘူးဖရာရှင်ကိုလည်းယုံကြည်မယ်ဖရာဟောတရားကိုလည်းယုံကြည်နေကြစေကာမူကိုကမကောင်းတာလုပ်ခဲ့ရင်မကောင်းတဲ့အကျိုးခံရမယ်ဆိုတာဘယ်လိုပုံကိုမဆိုးမတွန်းလန့်နိုင်ပါဘူးတဲ့ဟုတ်ပြီနော်ဒါကြောင့်ကံနဲ့ကံတရားတို့ရဲ့အကျိုးပေးမှုကိုလည်းမိသူများမရှောင်လွှဲနိုင်ပါတဲ့ဒါလေးတွေကိုကိုညင်လာရင် ကိုယ့်ရဲ့လက်တလမ်းမှာကြည်ကြည်လိုက်ပေါ့ကိုယ့်ရဲ့အဆင့်မြင့်တဲ့နော်ဆရာတော်ကြီးတွေသမတော်ကြီးတွေဘယ်လိုနေနေကြသလဲနော်အဲ့ဒါလေးတွေကျမတို့ကအလေးလာတော့မှာဟောဒီပုဂ္ဂိုလ်ဆရာတော်ဘုရားကြီးတွေဟာသီလသမာဓိပညာနဲ့ပြည့်စုံနေဟာအဲတချို့ကလည်းဟာယဟန္တာကြီးမို့လို့ဘာလို့ဆိုသွားပြီးတော့ဖူးကြတယ်ကြိတ်ကြိတ်တိုးအဲ့ဒီပုဂ္ဂိုလ်တွေကိုသွားပြီးတော့အများထဲမှာကြိတ်ကြိတ်
ဲ့လိုလူများကြမှာပဲလေ့လာကြည့်ရမယ်ဆရာတော်ဘုရားကြီးတွေနားကြောက်ရင်ဘလို့နေထိုင်နေကြသလဲเนาะဘလို့ကျင့်သုံးနေကြသလဲအဲကိုယ်တရားအခြေအနေပြီးရင်ချီးမြှင့်တာလေးကိုကိုနားထောင်ခဲ့ရမယ်ကြည့်ကြည့်ခန္ဓာကြီးတွေရထားတာဖြစ်တဲ့အတွက်ခန္ဓာရဲ့ဒုက္ခကြီးတွေလည်းခံနေကြရတယ်เนาะလက်လန်းမိတဲ့လောက်ကိုကြည့်ကြည့်လိုက်ရင်ဒီထဲမှာကောင်းအောင်နေနေကြတာတွေများလားမများဘူးလားဆရာဘုရားကြီးတွေကာယကံနေဝစီကံနေမနှောကံနေကောင်းအောင်နေနေကြတယ်เนาะစာပေပို့ချနေတဲ့ပုဂ္ဂိုလ်ဆိုလဲပို့ချမြင်เนาะတရားဓမ္မကျင့်သုံးတဲ့ပုဂ္ဂိုလ်ဆိုလဲကျင့်သုံးမြင်เนาะအသက်အရွယ်တွေလဲကြီးလာကြပါမယ်အဲ့ဒီလိုနေနေကြဒါပေမဲ့ခန္ဓာရဲ့ဒုက္ခကိုလဲခံနေရတာပဲတခါတလေအတိတ်တဝန်းလုပ်ခဲ့တဲ့မကောင်းမှုတွေရှိနေရင်လဲအဲ့ဒီဒဏ်ကိုလဲဆရာဘုရားမို့လို့ဘသူမို့လို့ခွင့်မလို့ဖျားမို့လို့လဲခွင့်မလို့ဘူးเนาะဒါကြောင့်မိမြဘင်းဖျားတရားယုံကြည်စေကမူနော်ကိုလုတ်ခဲ့တဲ့ကံနေရဲ့အကျိုးပေးမှုကံတရားရဲ့အကျိုးပေးမှု
တဘာဝတရားတွေရဲ့တန်ခတ်မှုကိုတဲ့မိသူညမတွန်းလှန်နိုင်မှာမရှောင်လွှဲနိုင်မှာဤသည်တို့သည်တဲ့လက်တွေ့မျက်မြင်အားဖြင့်ထင်ရှားပါသည်တဲ့သုံးချက်ရှိသွားပြီဗုဒ္ဓဘာသာမှာနောက်ပြီးနှခမ်းပြန်တတ်မယ်ဗုဒ္ဓမြတ်စွာသည်တဲ့တရားတော်များတရားတော်များဒီနောက်မှာခိုးလေးထည့်ပေးပါအောင်ကျွန်မလည်းကြည်နေရင်းနဲ့ပဲအဲ့ဒါမဆုဆိုတော့နည်းနည်းဖြစ်ရမှလေးတွေရှိရတရားတော်များကိုဒါလေးပေါ့ဗုဒ္ဓမြတ်စွာသည်တရားတော်များကိုတွက်ခါတမှန်မှန်ကန်ကန်နှင့်အရှိကိုအရှိအတိုင်းဟောကြားတော်မူသည်ပြန်ပြင်ဖို့ဗုဒ္ဓမြတ်စွာသည်တရားတော်များကိုတွက်ခါတမမန်ကံကံနှင့်အရှိကိုအရှိအတိုင်းဟောကြားတော်မူသည်တန်ဒိဋ္ဌိကဟောကြားသည်တို့ကိုမိသူမဆိုကိုယ်တိုင်လည်းသိမြင်တွေ့ရှိနိုင်သည်အကာလိကသိမြင်နိုင်ရန်အချိန်ကာလဆောင်ဆိုင်ရန်မလိုအပ်အခုကြည့်လေအခုမြင်နိုင်သိမြင်နိုင်သည်ပြန်ပြောမယ်ဗုဒ္ဓမြတ်စွာသည်တရားတော်များကိုတွက်ခါတမမန်ကံကံနှင့်အရှိကိုအရှိတိုင်းဟောကြားတော်မူသည်တန်ဒိဋ္ဌိကကိုယ်တိုင်လည်းသိမြင်တွေ့ရှိနိုင်သည်အကာလိကအချိန်ကာလဆောင်ဆိုင်ရန်မလိုအပ်ယခုကြည့်လင်ယခုသိနိုင်သည်ဒါပဲနော်ဒါတွက်ခတစွာစလေအစုံပြီးပြည့်စုံအောင်ဟောကြားတယ်မှန်မှန်ကန်ကန်နဲ့အရှိရှိတိုင်းတန်ဒိဋ္ဌိကကိုယ်တိုင်သိနိုင်သည်အကာလိကကာလစောင့်စရာမလိုဘူးအခုချင်းအခုသိမြင်နိုင်ပါသည်ဤသို့စသည်ဖြင့်ဆိုဒီနေရာမှာဆရာတော်ဖျားကတရားကုံတော်သည်6ချက်ရှိတော်လေအဲ့ဒီ3ချက်ကလေးကိုပြောသွားတာเนาะ3ချက်ပဲကျွန်မလေးရေးထားတယ်เนาะအဲ့ဒီမှာဤသို့စသည်ဖြင့်ဆိုတော့ဒီနေရာအဲ့3ချက်စသည်ဖြင့်เนาะဗုဒ္ဓဖျားရှင်ဟောတော်မူခဲ့ရာတရားတော်များသည်အလွန်ပင်လက်တွေ့ကြမှန်ကန်လှပါသည်တဲ့၎င်းအပြင်တန်တရာဝတ်မှလွတ်မြောက်ပြီးဆင်းရဲဒုက္ခများမှချုပ်ငြင်းရာဘယ်ရလဲနိဗ္ဗာန်ကိုအဲ့တော့နိဗ္ဗာန်ဒီပါလေတန်တရာဝတ်ကလွတ်မြောက်ပြီးဆင်းရဲဒုက္ခအလုံးမှချုပ်ငြင်းနိုင်ရာနိဗ္ဗာန်ကိုမျက်မှောက်ပြုရာလမ်းစဉ်ကိုချမှတ်ပေးနိုင်သောဘာသာတရားသည်ဗုဒ္ဓမြတ်စွာဟောကြားသည့်ဘာသာတရားတစ်ခုပဲရှိပါသည်ဆိုဗုဒ္ဓဘာသာလေးကိုဖျားဆရာဘာသာတရားတွေထဲမှာဗုဒ္ဓဘာသာကိုကျမတို့ဆရာတော်ဖျားပြောတဲ့အတိုင်းလေးမှတ်စုထုတ်လိုက်၅ချက်ပဲရှိပါတယ်ဗုဒ္ဓဘာသာဆိုတာဘာလဲဗုဒ္ဓဘာသာသည်မိမိသီတာလင်မိမိကိုးကွယ်ရာဖြစ်သည်မိမိကောင်းအောင်ကျင့်သုံးခြင်းသာပဒါနာဖြစ်သည်ဗုဒ္ဓဟောသောအဆုံးမှသည်ဘာတဘာဝတရားတို့ရဲ့တကယ့်အရှိတရားအမှန်တရားဟုသာဖော်ထုတ်ပြီးဟောထားဟောတော်မူသည်နံပါတ်3ကံကံတေတို့ရဲ့ကံတရားတို့ရဲ့အကျိုးပေးပုံကမ္မနိယာမကိုလည်းဖော်ထုတ်ပြီးဟောတော်မူသည်နံပါတ်4ဗုဒ္ဓဟောကြားထားသောတရားတော်များသည်အလွန်ပင်လက်တွေ့ကြပြီးမှန်ကန်ပါသည်နံပါတ်5အဲ့ဒီဘာသာတရားတွေအလုံးတည်းမှာတန်တရားဝတ်ကလွတ်မြောက်ပြီးဆင်းရဲဒုက္ခများအလုံးချုပ်ငြင်းရနိဗ္ဗာန်ကိုမျက်မှောက်ပြုရာလမ်းစဉ်ကိုချမှတ်ပေးနိုင်တဲ့ဘာသာတရားတစ်ခုပဲဖြစ်ပါသည်ဗုဒ္ဓပဲဘာသာတစ်ခုပဲရှိပါသည်ဆိုပြီးတော့ဘာသာတရားတွေထဲမှာကျမတို့ဆွဲထုတ်လိုက်တဲ့အခါမှာကိုခြင်းတရားကိုအခြေခံတဲ့ဘာသာဖန်ဆင်းရှင်အလိုကျလိုက်နိုင်သောဘာသာကဲတင်ရှင်ကိုအားထားယုံကြည်တဲ့ဘာသာဗုဒ္ဓဘာသာ၄မျိုးကိုကျမတို့ဆရာတော်ဖျားဟောကြားထားတော်ဒီပြဋ္ဌာန်းစာမှာပါပါတယ်ကဲဘာသာတရားပြီးသွားပြီလိုက်နာကျင့်သုံးကြခြင်းလိုက်နာကျင့်သုံးတာလေးကိုလည်းမှတ်စုလေးဆွဲထုတ်ထားတယ်မိမိကိုယ်ွယ်သည်တဲ့
ပါတာရဲ့အဆုံးအမဖြစ်တော့ကဲအဲ့ဒါပဲအဲ့ဒါဆိုရင်မိကွန်မေးလို့ရလာပြီပါတာတရားဆိုတာပါလေပါတာတရားဆိုတာပါလေဆိုရင်အဲ့ဒါဆရာတော်ဖျားပေးတဲ့မှတ်စုလေးပါမိမိတို့ကိုယ်ွယ်တဲ့ပါတာဤအဆုံးအမမိမိတို့ကိုယ်ွယ်တဲ့ပါတာဤအဆုံးအမကိုဘာလို့ခေါ်လဲ ပါတာတရားကိုခေါ်ပါတယ်ကိုယ့်ကိုမှတ်စုထုတ်လိုက်ဟုတ်ပြီနော်ပါတာတရားဆိုတာမိမိတို့ကိုယ်ွယ်တော့ပါတာဤအဆုံးအမဟုတ်ပြီနော်ကဲဒါဆိုရင်ကျမတို့ကပြန်ပြောမယ်ခုခေါင်းစဉ်ကပါတာတရားလို့ပြောထားတာဖြစ်တဲ့အတွက် ပါတာတရားဆိုတာပါလေမိမိတို့ကိုယ်ွယ်တော့ပါတာဤအဆုံးအမဖြစ်ပါသည်ဒါဆိုရင်ကျမတို့ကဘာကိုဘာကိုကိုယ်ွယ်လဲဘုဒ္ဓကိုယ်ွယ်ဘုဒ္ဓပါတာဆိုတာပါလေမိမိတို့ကိုယ်ွယ်တော့ ဘုဒ္ဓဤအဆုံးအမဖြစ်ပါသည်ဒါပါပဲเนาะဘုဒ္ဓပါတာเนาะအဲ့တော့ပါတာဘာဘုဒ္ဓပါတာတရားလို့ပြောရင်မိမိတို့ကိုယ်ွယ်သည့်ဘုဒ္ဓဟောပြောအပ်တော့เนาะအဆုံးအမတရားတော်များဖြစ်ပါတယ်ဒါကြောင့်ဘာသာဆိုတာစကားပဲเนาะဒါပဲအဲ့တော့ဟောပြောထားတာပဲအဲ့ဒီထဲမှာပါတဲ့အဆုံးအမတွေသည် တရားဖြစ်ပါတယ်ကျမတို့ဘုဒ္ဓရဲ့ကျမတို့ကိုယ်ွယ်တာကဘုဒ္ဓကိုယ်ွယ်တယ်ဘုဒ္ဓဟောကြားထားသောเนาะပြောဆိုထားသောစကားတွေထဲမှာပါတဲ့အဆုံးအမကိုဘုဒ္ဓဘာသာတရားဖြစ်ပါတယ်ဒါကြောင့်ဆရာတော်ဖျားဟောထားတာဒီစာလေးကိုကျမထည့်ပေးထားပါတယ်ဒါကြောင့်မိမိတို့ကိုယ်ွယ်သောဘာသာဤအဆုံးအမ ဘာသာတရားဒါကြောင့်ဘာသာတရားနဲ့ပတ်သက်လာလျင်လိုက်နာကျင့်သုံးခြင်းကောင်းစင်နော်ဟုတ်လားလိုက်နာကျင့်သုံးခြင်းကောင်းစင်မှာကြည့်အောင်ဘာသာတရားနဲ့ပတ်သက်လာလျင်မှန်မှန်ပြေဆုံးမှုကြောင်းကျိုးစီလျော်မှုရှိမရှိတဲ့မဆန်းစစ်ကြဘဲနဲ့ ဆရာပြောသည်မြတ်အမှန်ဟုယုံကြည်ပြီးလိုက်နာကျင့်သုံးကြတယ်ဘာသာတရားတွေနဲ့ပတ်သက်ရင်လိုက်နာကျင့်သုံးကြခြင်းတွေမှာတချို့ဘလို့လိုက်နာကျင့်သုံးကြလဲဆိုရင်မှန်လားမမှန်ဘူးလားမိမိတို့ကိုယ်ွယ်တဲ့ဘာသာနဲ့ပတ်သက်လာရင်တို့ရဲ့အစုံအမတွေနဲ့ပတ်သက်မှန်မှန်ပြေဆုံးမှုကြောင်းကျိုးစီလျော်မှုရှိမရှိမဆန်းစစ်ကြဘဲနဲ့တဲ့ ဆရာပြောတဲ့မြတ်အမှန်ဟုသာယုံကြည်ပြီးလိုက်နာကြပါတယ်ဆိုပြီးတော့ကျမတို့ဒီနေရာမှာနိဂန္ဓုပောဒထာတိလာလေးကိုထည့်ထားတယ်မှန်လဲမမှန်လားကြောင်းကျိုးပြေဆုံးရဲ့လားဟာလာစီလျော်မှုရှိရဲ့လားဆိုတာမဆန်းစစ်ပဲဆရာပြောတဲ့အတိုင်းလိုက်ပြီးတော့ဒီရဲ့ဆိုရင်ဒီဥပုသ်ဆောင်ရမယ်ဆိုရင်ဒီလိုဆိုကြမယ်ဆိုဒီလိုလုပ်ကြတယ်တဲ့နောက်တစ်ခါဒါကနိဂန္ဓုနော်ကိုကျင့်တရားမှားနေတာနောက်တ
咪咪路过过的八大爷手慢的不得拉呢，慢慢慢，就将是六亩西麦西麦山石牌，来那建东棚啊，谁呀表的面个？阿曼路上这边来拿金东宝，他没有金东拿西的。那个切个家罗，潘石先生问查当班来哩，九龙木的别站哩，九龙米的别站哩嘛，昆仑没收的，阿表得这个嘞，来看用金的比罗来拿家边的。那个切个，哦，给点钱不喏？西瓜也比伢也芝麻也啥的给啥的，一堆米米果然比老伢没有变呢，一堆长呢。过阿过么过家罗变呢？给地米收到不过面过大，请隔壁来堆买家的一家面过，阿他用机你家进呢来哪里的说，东街撇多位，
后边嘛，把咱这样肋骨变塌了。那把这个把肋髓过肩提拉，切开那那样嘛，马远的过肩提拉的，切开它嘞，慢啦慢慢啦，把路来哪家嘞？慢啦慢慢啦，别送啦嘛，别送木啦，讲究是了木细的啦嘞，马路边呢，阿里谁呀？表的面骨来哪嘞？他你跟他的表的他来哪了？来哪进东进？然后他判生先挖到手印嘞，第那样嘛。明明老的没搞哪里，慢点点的来攀山呢。哎，老九路呢，别站的昆仑北路天边着，哎，表的的一带，哎，别的路边多边着，好啦，温差倒慢呢，他那边来哪里？来哪方都没有。那都苦干，给点心我来看呢。哎，那叫西瓜叶、皮芽叶、芝麻叶、啥的给啥的嘛，各阿各各样嘛，边边着。好啦，给点咩包谷的，青干边着，来对么家的，哎呀的嘛。阿他用自家的说东西，阿那里一公龙的八丈来的，三个别偷家的，身上身件年，阿龙阿内身上皮包的，提高了他的，身上身件年，阿龙阿内的，那么呢，阿呀呀个慢慢看看，慢慢来，没身上来呢，一堆丈来皮包的，阿那丈怕皮来，呀呀个慢慢看看。门面内么身上内内着讲巴黎皮内嘞，阿妈个阿妈路听嘞，阿妈个阿妈路听比着，明明用机呀把他这样的也，阿叔阿妈个来那见东面见皮巴嘞，是东古东得边呢，阿里嘛阿里路来那嘞车嘛，嘛搞那嘞公路梦咯，是呀都明把他嘞，嘛搞么路表啦么好铺，阿里车嘛。高哪里来把的？高哪里把的？高就里也加麻烦。没高哪里过？啊，高路比好加他的，把他得要来那见到人，闹手那么米大，别把人说。所以都我先说偏爱好他了哦，那里有你出来都打不出的。闹得切你呢？不打把他，不打把他来那见到见哪了没？不打灭说，他讲。好嘛，这个这边得的，喏，那个那得的，东个东边得的，古巴达的呀，那个也差的，古达那那边这边，那布达米索，好家伙，木阿多，布达米索好个啦，巴黎那边的车嘞，好嘛，阿姐就把路记卡比，阿拉我估计了没，布达米索好家伙，木个多，他把我的呀，如也是嘛，是的呀，古的。阿妈阿呆，阿妈阿呆念哪样？阿妈阿呆听哪样？不打巴黎好嘞，说打巴瓦的亚路也是蛮是的要好嘞。阿里不打好嘞，打巴瓦的亚是蛮是的亚的个。阿妈阿呆怎么来那见到那都里啊？念哪样不？阿妈阿呆听哪样不？古说不打好他了，巴黎好他了，古怎么说比的马里好他嘞？都等你好他嘞。他这个阿妈阿呆念哪样的哪样不把业绩的嘞？这个没啊，把业绩嘞，阿弟念的念是不？阿龙阿业绩吧嘞？阿弟阿妈念哪样呢？阿弟念的念，咱妈得提苦嘞，把票呢？咪咪单单嘛，地上哪样嘛大嘞？马云去瞧你多。讲究是了，木么许多，阿家里个那么看密码撇的。然后他讲，葡萄和家罗木多，他把我的家里也什么是的家的个，阿妈在年南部，地南部，把老婆留嘞，阿地娘爹娘西部留阿爹，阿地娘。阿妈在年内到阿弟娘爹娘，但妈这条把路了话嘛嘞，秘密单单嘛地少话嘞，但妈这条单地少路亚了，没亚乌喏，切看你那多啊啦，没啦，没肯学吧，没乌啦，但妈这条的闹手没肯哩，好得啦，啥时候打啥时候好比没，但妈这条阿妈年不把老婆路阿得嘞。地拉里那边送给伢们，他妈里没给你那边送伢们，然后阿不来楼那伢们，他妈顶个把你怎么？他妈弟弟，他讲他妈弟弟哥，秘密单着嘛，地上呢，我说怎么入嘛？他妈弟弟死了，骗你不啦？
修了电塔里的下那边呗，但嘛地地地烧的也在着，啊，困难表达地地，慢拉慢拉说，过啊过东在楼下不拉，大家马云去瞧你多，喏，马云去瞧你多，对嘛的切，就将就是了木没许多，哎呀，娘姑，那么看密码皮巴的，喏，山里的一茶几。马云吃吃你多下面就将是了母没事多下面多多多的包牛呢下面哭来没看密码过年就马路过给我上家门喏就是那这样啊别马戏的带着娃的带过带起码上街马的路收但是把那地把它带卡不老米路收你来看不啦明天有人拿的呀啊对那马戏的但并不是无路表演我来看不啦姑娘表的路米巴里巴里呢我不想那嘛但有人骗的但有人骗的好啦这么地不都那嘛没得啥这么地不都啊嘛讲价没不够嘛好哎米巴水没有啥地路地了俺那没得啥都路来讲价是俺们路啊一打高昂混了没他给了没今年多没下啦哎路今年多也下啦这个说谁的心啊大林好了比你年呢多比大里呗。谁的心嘛罗没对那波顾得里那那那那给多呗好的啦。顾里多那那给多呗好的啦。没对呢。多三母啊多三母是的耶稣啊耶稣是的。谁的嘛没对呢这路没有你啊嘛哩。他们没爸妈没得啥爸妈没露呢然后来教教没啥呢你如果来教教没啥不如接你啊多少比如是。他来木达瓦达贝的，喏，阿拉没有漏的漏水，怎么罗没漏到哩？好得啦，哎，阿拉讲，阿拉扒皮漏嘞，怎么罗等家境阿片下多阿对年，怎么罗嘛新的扒皮嘞，都大没呀年呀那边嘞，怎么罗嘛别年么修不啦西边嘞，都大没呀别年西的，阿拉我开面哦扒漏啊，别年塞哦就是啊。八万那么呀，年票六万美里，美女家比啦，年都没有事的哩。都大么呀年，生大么呀年，八万那么呀年，没不啦。怎么如这个八票么嘞？都大么呀年啊哩，八万那么呀年票六万美，生大么呀年数大。那老高的啦，这伢的呢不得行，他伢老多老高米的嘛，他是伢难的，老几白嘛收银多。喏，老家嘛，今年新年咯，圣诞没呀呢？米也是米地春呢，里面地春呢，阿拉里阿罗老几圣诞没呀呢？多他啦哩，喏，阿罗圣诞没呀年的老几内嘛咯，啥内呢？老狗的啦，没篱笆铺篱笆，内半熟人内呀嘛咯，他呀浪多罗搞内嘛的，啥内呢？所以这么多的嘛，年冬些嘛，这么多家咯。都大没呀年，许多呗。哎，那个八六啊，呢，开年多啊，生产八万那没呀年呢，阿土呀没。那个来对阿土见到没，一大多嘛么好。第二天加班来对，来对见到那没说八万那没呀皮皮包，哪里来路？呀比喏，哎那讲么路？他把我的呀路也，什么是的呀苦？阿们在年那呀，阿们在地那呀。阿弟年比年细也容易记得，阿慢年难多，阿弟年比年单马得起个，明明单单马的少奶马大，马云出错你多，但你干啥哩？讲究是了木没许多，反正是你吧，阿古都路边问茶来。喏，古那表的路，阿拉给点心的阿哥，比如提在楼里上茶，提来铺里上茶，好得啦。阿里下里个，那么看密码七八的，都不包庇喏。给阿哥都干也别沾手的嘛的，喏他，他把我这样的别的，喏他，他养先好大的，他妈家鸡奶奶他比比卡贵，干阿哥都干也别沾手的嘛。路家背的别谈有马后巴，他把我家背到，他把我背到路下路下，年头呢，那么来嘛，收入怎么来得过那个，怎么退他了？他把我家下路下表的单数，他把我家背到别谈那七八的大呗。阿姑都跟伊别谈收的嘛，路家背到别谈有马后巴，他把我家背到别谈那七的，他下路下表了。
拿么来嘛？收嘞一堆，怎么个？那得过年怎么拆他了？大家买收入多呢啦，侬怎么拆他了？怎么啊？他包包的包没？大家他包我个别的说啊，包嘞，秘密不给多，阿古都谁的那个阿呆，偏要拉多没讲住，他怎么没收入拿两的拆给他？大家偏表演，阿古都该一别单收的嘛？路嘎别的别站牛马好，他把我嘎别的别站那撇的，他再罗皮阿表嘞，他过哪来啊？他妈没学入哪来啊？阿古都嘎别的别站收的嘛，咪咪不给多，阿古都谁的那干阿呆变呀拉多，没讲究的撇把的，阿拉他把我别的别站路再罗皮阿牛马都呢哪来来？那些地沙里啊里，或是个龙里里啊，或都点熟的，一堆讲啊，包表多啦里，啊，泰国这么软，那么嘞，我讲，他把我个别的别点熟，都面里那么嘞，那没，那大家讲，这么软，别的嘛，你呢，进来多嘛，他呗，过路的，谁的那对呢，在面过边呀啦，模糊啦，他里有大家讲，来泰国呢呀，他个来泰国伊的熟的，这一辈啊里，哪里用先别他啦？哪来多啊？哎，来德国又漂不来，咋拍耶？来德国那哈太拍死阿们喽！那来德国呀，先别接皮巴嘞，他妈没收入，啥没皮耶？来德国那哈没皮嘞呀，他们过哪来耶啦？啊，六只大没皮嘛收入，有没有？阿古都干一别站收的嘛，路个背的别站有么好？他叫阿里别站过来，路个困路背路没有大呗。反正现在阿古都楼开比罗，阿里别站呢，这马路楼台阿古都里有，都困了比罗喵。他讲，他把我个困了多久时，是个楼三楼偏西嘛，冻热了。喏，阿古都个，他把我个困了多久？他讲，阿古都跟伊别站收的嘛，楼个别到别站有么好？他把我个别的别站呐，别把的。然后他讲，他把我个别的别站喵古嘞。迷途途的要干嘛？我要阿妈看病，困了就了别人嘛，没骗人吧？好吧也啦。大家他把我个别的别站说的是个龙流，现在都少都乱了。他把我个别的别站说了，阿古都秘密楼开的阿古都，谁的那阿呆变呀的，没讲究的吧？好也啦。等你阿爸表示说困的吃也，阿周边的钱在变呀阿里边。阿拉的古勒，弥都这屋的要干咩？文要比着阿妈看比，滚老就老白眼嘛，没骗难不的。阿里路没骗难大的古，潘先生古用几勒不古面卡，骗难的路用几笔，骗难的路用几笔。没搞木的古，就路没给多的，这开别的没搞。这个别站看一下进来，这个别站看一下的进来啥保镖啦？这个别站看一下进来啥保镖啦？没讲就别的钱不，都钱嘛，都加拉呢，都别的没啦。哎，真那只要没讲木阿古都漏的，古来对的呗，姐姐来，阿古没讲木的漏你那里，阿咪阿姐对你啊的，好啦，切切就别啦。别的不理，把他们做的为西欧嘛理，好的啦。而且这个刚给啥比的，他这么说啊，白家嘛，主题也不话家嘛。啊，来做俺这个白家嘛，这里啊你啥比，你怕没伢们钱多少嘛？哎啦哥，哎你们搞哪里老比了？好啦，搞木里就苦里老比了，温差到门来也困了多没，姐妹路天里家比兄弟比着。没讲漏你家嘞，这个咯，阿古都漏开嘞，阿古都塞在那阵，但也得在塞在那阵拉没，都面的是可以好的一阵拉没，好的啦，都面大面偏西偏西的一阵拉嘛呗，阿里也阿就这个，他把我个背的阿别站的拉嘛呗，阿里别站的，别都的我都要干嘛，困了背下来没睡不，困了就漏背的啥没偏难用。阿拉个偏南的路兄弟比罗，没搞哪里，阿娘几个，阿就没比罗不熟比罗，搞木里阿几姐姐，老家的，
老别家的，老你家的，年年喏，阿姑都哩，阿娘子老他家的，高木哩嘞，阿娘子老你那里追马步，阿姐阿姐呗，老家的，阿那里老人最多没路天你家没的，阿哩别等，他给别等，看下没阿亲家人呢说了，大家没说哩，阿来说哩。阿就比咩阿亲家爷呢，给点咩都稀罗嘛，唔好铺的，阿拉干嘛尼阿妈嘞？哪里人喏？叫啥伊吧？他妈没水命，大家干爷干奶干奶干爷阿就的，怎么如单门路里没地奶母？他培养性也阿家，阿培养性也阿家说，特别牛的年年嘛念他了，念那古怎么如啊变好了，等他了，等你呀了。定路定你啦，都当没亚呗，是的，怎么说抽准定他啦，冇铺，特别咩好奶嘛好奶个，叻对嘛，个个来嘞就奶钱是的，都伢就你嘞钱咋嘞，年年升级啊嘞，你他妈没水命，然后他讲，尾巴个我追啥，阿古德拉尾巴，古德拉尾巴的呀，他讲了我追路没命，他妈没水命，古德拉尾巴的呢，先生到酒里看啥尼亚那里来信的啦呗。阿古德拉威贝嘎罗，我追路，怎么罗啊？面路亚嘞喏，阿那里在因，怎么罗啊？个个人没骗人嘞，但威嘎年嘞有啊嘛？他讲第三百个里底啊嘞，他讲他把我个背的别张面孔，米都这乌得要个面，温要阿妈看比，温老就老白些嘛，没骗人吧？一路没骗男的过，骗男的路上几笔，没搞木的就路没给多。这个一笔的，看伢的一千奶的，啊，就别的旮旯的晓得一千家人呢，给的米都稀罗米嘛好吧？哪里多人咯？啥的，哎呀，这没叔叔了，怎么说？录音里的说臭，说臭他来的吧？啥这路的伢多啊？喏个。一路杀的偏呢，不培养性好家罗木呀，得呀罗命的，阿龙兵来追家蛮干嘛的，都多嘞。单位家也是，小罗培养表他嘞，他们把嘞，都多得给来追家都得呀苦的。来么看没有几百年百的家比的，没偏难的命苦，阿累的苦，有几来看。来哪家都面，格巴布嘛，阿龙面巴嘞，嘞好大呗，喏，大些肉片好点嘞嘛，提家一茶嘞，伊都没偏难的过，没偏难的面过，雄鸡嘞，雄鸡到大大路口嘞，喏，没偏难哪里过，雄鸡嘞是大大龙多啦，爸妈巴路嘞，娘妈巴路，大家大大过偏伢少嘛。蓝票没的，他小肉片也没道理呗，喏，大家个别人少嘛蓝票没，哎，没骗你闹熊你的，熊鸡你也真的怕骗嘞，但不是人家糊涂，蛮敢说身上难逃一点人，心情中的呀安内路，别人安内路嘞，喏，别人安内路去吧嘞的。这卡别人安内的熟人呢呀嘛，把别人来写了表了没？老家别人好铺的，阿里别人安内的，爷爷我们偏来拿用几内家的车嘛，给别人得大的，博 degree 的，阿娘子呀，他那的 professor 的，把毛卡级的，把的，然后他讲，阿拉的老家安内呢，别人这边包括面边偏多嘞。巴达耶特玛尼波，那罗干尼呢？所以人家这里特别美。巴达德亚，巴达德亚呢？不得拉尼说，特玛呢？不得拉尼。身上难度一定年过的，都也身上难的，一定年过的。第八个的，人家这里也身上难的，一定年。八个蓬乱大路来说，阿心阿拉雄鸡母的呀，蓬乱大路。老家里呢，别人在这里天里拼命，都也身上这的年过把碰到的时候，阿生阿拉用钱木的个碰他路，没讲那路也，怕人心疼，问下倒门来没？
地老地老你家那里，阿娘几位好得了，阿爷爷个，哈啦培养些，阿老家辈，所以说呗，你家的，大家，阿先啦用积木里个，碰乱他进家呢，咪咪也阿弟娘个嘞，阿东家那部阿龙开眼比。把片的家嘞，来对家的片色，买家的片色，好的片色，好的片色，精美来看比，用钱的家钱撇把嘞，他嘞哄你啦呗，他把一窟窿冲进来啵，喏，别人的家的片那边没，都罗也身上着的，一对年糊，把里啊蓬乱多嘞，一身一拉用钱借的，哎啦。嘎啦嘛都得嘛把你啦嘛都得为都为那了吧了好的啦啊先啦用几节的呀呢蓬乱插的啊追的好的嘛的来追家的嘛家的古好啦嘛快家难做呗呢最美来看比用几那家亲戚的啊啦里有些人家说的罗嘎嘛是的路面书嘎的不拉别谁呀不拉书啦不拉耶必须呀，对他了。不拉糊涂，不拉说啦，对的吧？必须呀，说表的一代一张不喏，表的一张，喏对的吧？表的一代，把撇掉嘞。不拉必须呀，对的吧？表的一代，对的吧？表的一张一代，必须呀，说一张哩。而我没心机，没懂得被用机家都免嘞。老家路面书啊，不拉别些啊嘞，免你家嘞嘞。那我得看，俺们这个身上比啊，今年是都提高了嘞。咱们呢没用几多呗，他把我俺们这样的个底薪难不行，咱不行呀，他把我俺们这样的个底薪难不行，咱不行呀，年嘞嘞，心情都得突破出来，家这个身上去。罗嘎嘛，培养嘛不应该啊嘞，私家啦呗，好表你家啦。哎，你这嘛，啊啦，哎，这嘛，阿龙的阿达瓦达，别么那瓦达，那别嘛的，你咪得啥瓦达的呢？培养老农嘛，啊啦，嘛没破的，培养老农，培养片没要去洗你家嘞。哎，你这嘛，俺们这个身上新年年洗的培养老农多多噶多，哎，你得把我俺们的家里第四步。但不是年年的心情都得比如突破出来培养心呢没不应该也理这么如今你估计培养大的那心里是呢培养老的心天下培养我们未来不多多培养这样的心里的对于培养心心里的呢就就呗这个路的培养老多的大理但不是年年的全跑没出来不所以理提拔我嘛，看那伊的价格一说，别人五斤那斤对斤的这么大，俺们这样呗说，我那地里那边生的嘛。如说啦，没来人，我妈呗，那妈呗，对妈呗，他偏有这么大路呗呢。提干的，我那地个绿的说啦，不露气了嘛呢。但得要来收纳嘛，来嘛好多，培养老多，培养些。好啦，培养老多路包装拉皮，培养皮包严肃办事呢，就是阿哩人们有穿跑的包裹衣的包拉路，啊，可说因这么路的对，不地段的欧那的个路亚人们，我估计嘛路地里啊，那么地里啊了，路亚人们的培养嘞，培养嘞，不地段的欧那的啊路亚的，没事嘛，不地不打糊涂。making 十八吧，好耶啦！你莫说芝麻肉地嘛，莫糊，喏罗嘎嘛，喏罗嘎这么着，懂得记的。毛那是脸那是嘛呗，眉那是皮那是的呗，好得啦！哎，乌那是莫乌那是没，那那是没那的你也是没。对啦，是没对的呢呀，真的是嘛呗？所以说，没我们呐，没对呀，得要下个的一对，我那这个路呀，得要啥对啦？莫不啦，他爸呗，他讲第二呀嘛，俺们这个身上人是比不过的呀着，但们呢，都面表啦，好啦的，我们用钱，俺这个别马鸡的，个腿啊，破的。
nga do khu chan ne pogu ri ya alou a jwe pyu ya me so phaya alaw do no taitatha min da phwa myin ne nan do ji ma le a ri zawada ri thon ka ni da be india nai ngai naw da kha atta wada atta da lin phan sin tha de atta da lin shi de so wa le shi ni cha da be a ra de ko let ma khan be di ya a man tia ri ti yan တံပဇင်ညဉဏ်နဲ့စင်ကျင်သုံးသက်ထိုးပေါက်ထွက်လာတယ်ဆိုတာမြင်လာလို့အဲ့ဒါညပြီနော်အဲ့ဒီအချိန်မှာအဲ့လိုစင်ကျင်သုံးသက်ထိုးပေါက်ထွက်လာကြရင်းနဲ့ဘာဖြစ်လာပြီလဲတဲ့တရားသူတရားမြတ်ရာ၍သောတာပန်အဆင့်ကိုရောက်ပြီးဆိုးလျေသိဉဏ်ထက်မြက်လာပြီးကိုယ်တိုင်သိသောဉဏ်ကြောင့်တဲ့အရင်တော့ကတမ္မန်လူတွေကပရပစ္စယသူများပါဇက်မှာလန်းဆုံးတယ်သူများအပြောမှာလန်းဆုံးတယ်သောတပတိမဉ္ဉံအထိရသွားတဲ့ပုဂ္ဂိုလ်ကတော့အပရာအပရာပစ္စယအပရာပစ္စယသူတပါပြောတိုင်းသူတပါအပြောကပရာပစ္စယအဆရောမယုံကြည်တော့ဘူးเนาะသူတပါးအပြောကိုမယုံကြည်တဲ့အပြင်မိမိသိသောအမှန်တရားအတိုင်းရဲရင်မှုရှိလာတယ်အဲ့ဒါကိုဘာလို့သုံးလဲဝေတာရိဇာပတ္တောအပရပစ္စယောဝေတာရိဇာပတ္တောဆိုအရှင်ကွန်တညเนาะတရားသူရသွားတဲ့အချိန်မှာသူများပြောတာတွေမယုံကြည်တော့ဘူးเนาะသုဗ္ဗဗုဒ္ဓနုနာတေကြီးเนาะတောင်းစားနေရတဲ့ဘဝနုနာယောဂလည်းဖြစ်နေသောเนาะနုနာတေကြီးသို့တော်ဖရာတရားကိုနာလိုက်တဲ့အချိန်မှာသောတပန်ဖြစ်သွားတဲ့အချိန်မှာသူများပြောစကားမယုံတော့ဘူးတရားမင်းကဆင်းလာပြီးတော့စမ်းသက်တယ်เนาะတင့်ကိုတင့်ယောဂတွေလည်းပြအောင်လုပ်ပေးမယ်နောက်အပြင်တောင်းစားစရာမလိုအောင်เนาะစိတ်ရွှေရတနာအပြည့်နဲ့ရတနာလှဲကြီးတွေလည်းပေးလိမ့်ပေးမယ်ဖယားကိုဖယားမဟုတ်ဘူးဖယားဟောတဲ့အခုတရားသည်မှားနေတယ်အနိစ္စမဟုတ်ဘူးနိစ္စဒုက္ခမဟုတ်ဘူးဒုက္ခအနတ္တမဟုတ်ဘူးအတ္တပါလို့သင်ပြောပါလို့ပြောတဲ့အချိန်မှာ तू ပြောတာကို तू ပြောတဲ့ကြားမင်းပြောတဲ့လက်လာပါကိုလည်းမယူဘူး तूသူယောဂကြီးတွေကိုကုပေးမယ်ယောဂပျောက်တာကိုလည်း तू မယူဘူးဖယားပြောတဲ့တရားအတိုင်းသူညံနဲ့ကို तू သိသွားတဲ့အတွက်အပရပစ္စယော तू များပြောတိုင်းလည်းမယုံကြည်ဘူးမိမိရရှိထားသောသောတပတိမဲ့ညံဖြင့်အမှန်တိမြင်ရဲရင်မှုရှိလာတဲ့ဝေတာရိဇာပတ္တောဒါယဟန္တာကိုမစို့ထားနဲ့အောင်အနေဆုံးသောတပန်ဖြစ်သွားရင်တဲ့အပရာပစ္စယောဝေတာရိဇာပတ္တောဖြစ်ပါတယ်အဲ့ဒါလေးကိုဆရာတော်ဘုရားထည့်ပြောတယ်အဲ့ဒီတာဒကဘယ်မှာလဲတရားဓမ္မစက်ကြာနာကြာပြီးနောက်နော်ဓမ္မစက်ကြာနာကြာပြီးနောက်အရှင်ကွန်တေညတိသောတပန်ဖြစ်၍ရရှိရာဓမ္မစကုဓမ္မမျက်စိပေါ့နော်ဓမ္မအတိညာကြောင့်ရဲရင်မှုရှိလာပြီးသူတစ်ပါးပြောတိုင်းမယုံကြည်တော့ပါမှတ်စုဆိုတော်တော်လေးတွေပဲထုတ်ပလိုက်ပြီနော်ကဲဒါပြီအဲ့တော့ဘာသာတရားလိုက်နာကျင့်သုံးကြခြင်းပြီးသွားပြီကဲရည်ရွယ်ချက်အဲ့တော့ဒီနေရာမှာကျမတို့တခြားဘာသာတွေရဲ့ရည်ရွယ်ချက်တွေဆရာတော်ဘုရားလည်းမဆွေးနွေးတော့ဘူးဗုဒ္ဓရဲ့အစုံအမာကိုလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်ဒီရည်ရွယ်ချက်ကဘယ်ဘာသာမှာပဲထည့်ထားလဲဗုဒ္ဓရဲ့အစုံအမာပဲเนาะတခြားဘာသာတွေရဲ့ရည်ရွယ်ချက်တွေမပြောတော့ဘူးဒီမှာနားလည်ပြီเนาะဒါဆိုရင်လိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်ဒါကြောင့်ဘာသာတရားလို့ပြောတဲ့အတွေ့ဗုဒ္ဓမြတ်စွာဤအစုံအမာဖြစ်တော်ဗုဒ္ဓမြတ်စွာရဲ့အစုံအမာကိုဘာလို့ခေါ်လဲဘာသာတရားဟုတ်တယ်เนาะဒါကြောင့်ဗုဒ္ဓမြတ်စွာရဲ့အစုံအမဘာသာတရားအတိုင်းလိုက်နာကျင့်သုံးမှုနဲ့ပတ်သက်ပြီးဘာလို့ရမလဲမှန်ကန်သောရည်ရွယ်ချက်ရှိရမယ်မိသည့်အတွေ့ကျမတို့တွေ
ကျမတို့ဘာဘာသာဘာဘာသာဝင်လဲဆိုမေးတယ်ကိုကိုယ်သည်ဘာသာဆိုကျမတို့အားလုံးဖြည့်တယ်ဗုဒ္ဓဘာသာလို့ဖြည့်တယ်ဘာလို့ဗုဒ္ဓဘာသာလို့ဖြည့်လဲအမေကလည်းဗုဒ္ဓဘာသာအဖေကလည်းဗုဒ္ဓဘာသာမဟုတ်လို့ကျမတို့လည်းဗုဒ္ဓဘာသာအမေရဲ့အဖေအမေရဲ့အမေအဖေရဲ့အဖေအဖေရဲ့အမေတွေလည်းဗုဒ္ဓဘာသာတွေဆိုရင်ဟလာဘိုးဘွားစင်ဆက်မိယိုဖလာဗုဒ္ဓဘာသာဝင်ဖြစ်နေမှာပဲဒါဆိုရင်ကိုကိုယ်သည်ဘာသာဗုဒ္ဓဘာသာလို့ပြောပြီးတော့ကျမတို့မေးမယ်ဗုဒ္ဓဘာတွေဆုံးမထားလဲဆိုရင်ပြောနိုင်တဲ့သူနင်းမှာပါဗုဒ္ဓဘာသာလို့ပြောတယ်ဗုဒ္ဓကဘာဘာသာတွေဘာစကားတွေဘာအဆုံးမတွေဟောကြားထားလဲဆိုသိတဲ့သူအင်မတန်နဲမှာပါပဲနဲသလိုပဲမသိတဲ့အပြင်ဘာလို့ဒီဗုဒ္ဓရဲ့အဆုံးအမကိုသိပြန်တော့လဲဘာရွယ်ချက်နဲ့လိုက်နာလဲဆိုရင်မေးရင်ကျမတို့တွေသိတဲ့သူနဲမှာပဲဒီနေရာမှာကျမတို့ရဲ့အားနဲ့ချက်ဗုဒ္ဓသည်ဘာတွေဆုံးမထားတယ်ကျမတို့ဗုဒ္ဓဘာသာကဲကျမတို့သင်တန်းတွေမတက်ခင်တုန်းကဆိုရင်ဟလာကျမတို့မေယိုဖလာအဆင့်နဲ့ပဲရှိကြတော့ဗုဒ္ဓရဲ့ကျင့်စဉ်ဘာတွေလဲလို့ပြောရင်အမေရိုဖီရိုတော့တီလာစောင့်ကြတာပဲเนาะငါးပါးတီလာစောင့်နေဥပုပ်နေကြရင်ဥပုပ်စောင့်နေဟုတ်တယ်เนาะအဲရိတ်တာတွေဘာတွေလဲဝင်နေရိတ်တာမှာဘာမှတ်လဲအနာဘာနာမှတ်တယ်အဲဖယားကုံတော်တွေလဲပွားတာတွေ့တယ်ပတိတွေစိတ်တာလေဟုတ်တယ်လားကျမတို့ဖြည့်မယ်เนาะအဲအနေစာဒုက္ခအနတ္တတော့ဖွားဖွားတို့ရွတ်နေတာကြားတာပဲကဲကျမတို့ကရောအဲ့ဒီလမ်းကြောင်းတိုင်းသွားမယ်ဆိုပါဆိုရဲ့ဘာရွယ်ချက်လဲမင်းကျမတို့မသိကဲဘာလို့ဥတလာငါးပါးတိလာထိနေဘာရွယ်ချက်လဲပါဏာတိပါတအဋ္ဌိဏဒါနာကာမေမုဒ္ဒာပိထလာသူရာဒီဟာဘာလို့ပါဏာတိပါတကိုထိမှထားတာလဲပြီးဒုတိယအဋ္ဌိဏဒါနာတတိယကာမေတတိယမုသဒုဌမုဒ္ဒာဘာလို့ပြင်စမကသူရာဖြစ်တယ်လဲကဲမေးပြီပြောနိုင်တယ်ရွယ်ချက်နဲ့ဖရာဟောထားတာပြောနိုင်တဲ့သူနည်းတယ်ကဲဥပုပ်ဆောင်ကြတယ်ဘယ်နေ့တွေစောင့်တယ်လဲမသိငင်ရမသိဥပုပ်နေ့မနေ့ကဥပုပ်နေ့ဖြစ်ပါတယ်ဗုဒ္ဓဘာသာဝင်သူတော်စင်မြဥပုပ်စောင့်မှာဆိုလို့စောင့်ကြတယ်ဟဲ့လားပြက်ကတိမှာသွားကြည့်တယ်လာပြေလာခွေတော့တည်တယ်လာစမ်းရှိရဲ့လာစုံရှိရဲ့တည်တယ်သူနေတယ်ကဲနောက်တိပြန်มาပြီကဲစောင့်တယ်ဘာရွယ်ချက်နဲ့ဥပုပ်စောင့်တယ်မသိဘူးဥပုပ်စောင့်ရင်ဘာတွေလောက်ကြတယ်လဲညစာမစားရဘူးဘာလို့ညစာမစားလဲပြောနိုင်တဲ့သူနဲတယ်ဟုတ်တယ်လားအခုတင်လာတဲ့အခါရည်ရွယ်ချက်တွေရောက်လာပြီเนาะဥပုပ်ကိုဘာလို့ဆောင်းရတာလဲเนาะဘာလို့ငါးပါးတိလာကိုထိန်းရတာလဲနည်းနည်းတော့တိလာပေးမယ်ရည်ရွယ်ချက်အစ်စ်အမှန်ကိုဒီပြထန်းစာမှာပြတော့မယ်ဒါကြောင့်ရည်ရွယ်ချက်ကိုအခုလေ့လာတော့မယ်တဲ့ဒါကြောင့်ဘာသာတရားလိုက်နာကျင့်သုံးမှုနဲ့ပတ်သက်ပြီးမှန်ကန်သောရည်ရွယ်ချက်ရှိရမယ်မိသည့်အတွက်ဗုဒ္ဓဟောကြားထားသောဘာသာတရားကိုလိုက်နာကျင့်သုံးနေရတာလေမိသည့်အတွက်ဗုဒ္ဓဟောထားတဲ့ဘာသာတရားကိုလိုက်နာကျင့်သုံးတာလေလို့ကိုယ်ကိုယ်ကိုယ်တိုင်စမ်းစစ်ဖို့လိုအပ်တယ်မှန်ကန်တဲ့အနေနဲ့ဘာသာတရားကိုလိုက်နာကျင့်သုံးခြင်းမှဟုတ်ပါရဲ့လားလို့စဉ်းစားရမယ်မှားဖြစ်နေတယ်เนาะဒီမှာလည်းဖြစ်ရအောင်လိုက်နာကျင့်သုံးခြင်းမှားဟုတ်ဘူးเนาะမှန်ကန်တဲ့အနေနဲ့ဘာသာတရားကိုလိုက်နာကျင့်သုံးခြင်းမှဟုတ်ပါရဲ့လားဟုစဉ်းစားရမယ်နံပါတ်၄လိုက်နာကျင့်သုံးသည့်အတွေ့မိတို့နှလုံးသွင်းမှမိသည့်ရည်ရွယ်ချက်ထားမှမှန်ကန်သည်ဆိုတာကိုလည်းသိအောင်လုပ်ရမယ်ဒါကျမရေးထားတာမဟုတ်ဘူးဆရာတော်ဖေဟာဟောထားတာအဲလေးချက်ရှိတယ်ဘာသာတရားလိုက်နာကျင့်သုံးမှုနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကိုစမ်းစစ်ရင်ဘာဖြစ်ရမလဲလေးချက်ရှိတယ်ဘာသာတရားလိုက်နာကျင့်သုံးတဲ့နေရာမှာနံပါတ်၁မှန်ကန်သောရည်ရွယ်ချက်ရှိရမယ်မိသည့်အတွက်ဗုဒ္ဓဟောကြားထားသောဘာသာတရားကိုလိုက်နာကျင့်သုံးကြတာလဲလို့ကိုယ်တိုင်စမ်းစစ်ဖို့လိုအပ်သည်နံပါတ်၃မှန်ကန်တဲ့နေနဲ့ဘာသာတရားကိုလိုက်နာကျင့်သုံးနေတာမှဟုတ်ပါရဲ့လားလို့လဲစဉ်းစားရမည်
နံပါတ်၄လိုက်နာကျင့်သုံးတဲ့နေရာမှာမိတို့နှလုံးသွင်းရမယ်မိသည့်ရည်ရွယ်ချက်ထားမှမှန်ကန်သည်ဆိုတာကိုလည်းသိအောင်လုပ်ကြရမည်ဟုတ်ပြီနော်ဒါ၄ချက်အဲ့ဒီတော့မှဘာသာတရားလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့တဲ့ဖျားရှင်လက်ထက်တော်တုံးကဆွေးနွေးထားတဲ့တုတ်တန်တစ်ခုဆရာတော်ဖျားဟောပြမယ်တဲ့ဒီနေ့ဘာသူနဲ့ဘသူနဲ့ဆွေးနွေးမှလဲဆိုရင်တုတ်ရဲ့အမိကဒါပါလေစာမေးပွဲမေးခွန်းအနေနဲ့မေးလို့ရတယ်ဘာသာတရားလိုက်နာကျင့်သုံးခြင်းဤရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့ဆွေးနွေးသောတုတ်တန်ဤအမိမှကုဋ္ဌိကတုတ်ဖြစ်ပါတယ်မှတ်တမ်းတင်ထားတယ်ဘေနိကေရေမှာမှတ်တမ်းတင်ထားလေအင်ဂေါတရနိကေရေမှာဒါသင်္ဂယနာတင်မှဒါမှာကုဋ္ဌိကသုံးအင်ဂေါတရနိကေဆိုတာကျမတို့ကြည်ရင်အဲ့ဒီတုတ်တန်ဒီဘာနဲ့ပတ်သက်တာလဲဘာသာတရားလိုက်နာကျင့်သုံးခြင်းရည်ရွယ်ချက်ဖြစ်ပါတယ်ဆရာတော်ဖေဟာဒီပြတ်ထန်းစာဒီဒီခေါင်းစဉ်ဒီဒီရည်ရွယ်ချက်နဲ့သွားတာဖြစ်ပါတယ်ကျမတို့အတွက်နော်အဲ့တော့အဲ့ဒီမှာမေးမြန်းတဲ့သူဒီဘသူလဲတဲ့အလွန်ညံထက်တဲ့ယဟန္တာပုဂ္ဂိုလ်ကြီးပါတဲ့မေးတဲ့သူကဘသူလဲကျွန်တော်တို့သင်ပြီးပြီဘသူလဲအရှင်မဟာကုဋ္ဌိကဖြစ်ပါတယ်ဘသူကဖြေကြားမှာလေလက်ရာယံအကတာဝကကြီးဖြစ်တော်မူသောပညာရာမှာဖျားပြီးအကြီးဆုံးဖြစ်တော်မူသောအရှင်သာရိပုတ္တရာဖြစ်ပါတယ်။ဟောကြားမေးမြန်းတဲ့ဆွေးနွေးရာတိုင်းကြီးကဘယ်မှာလဲ။သာဝတ္ထိပြည်မှာဖြစ်ပါတယ်။ဘာသာတရားလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်အစစ်အမှန်သည်ဘယ်အဲ့ဒါကိုဆွေးနွေးထားတဲ့တုတ်တန်တစ်ခုရှိပါတယ်။အဲ့ဒါဒီဘယ်တုတ်တန်လဲလို့မေးရင်ကိုယ်တီကတုတ်တံမှာသင်္ဃာယနာမှတ်တမ်းအနေနဲ့ဘေနိကေဘေတုတ်တံမှာလဲအင်ဂုတ်တရနိကေကိုတီကတုတ်ဖြစ်ပါတယ်ဆွေးနွေးတယ်ဆိုတဲ့အတွက်ဘေပုတ်ကိုလဲလို့မင်းမေးမြန်းမှာကဘာသာတရားလိုက်နာကျင့်သုံးခြင်းရဲ့ရည်ရွယ်ချက်အစစ်မှန်သည်ဘာလဲလို့မေးမြန်းမဲ့ပုတ်ကိုကပညာဉာဏ်အလွန်ကြီးသောယဟန္တာပုဂ္ဂိုလ်ဖြစ်သည့်အရှင်မဟာကုဋ္ဌိကဖြစ်ပါれဖြေကြားမဲ့ပုဂ္ဂိုလ်ကဖျားရှင်ပြီးပညာမှာဒုတိယအရာဖြစ်တဲ့လက်ရာယံအကတာဝကကြီးဖြစ်တဲ့အရှင်သာရိပုတ္တရာဖြစ်ပါれဆွေးနွေးရာတိုင်းကြီးနေရာဌာနသည်တာဝုတိပြီဖြစ်ပါれကဲအဲ့ဒီအရာလေးကိုပြောပြီးတော့ဒါလေးကကျမတို့သိရမှာနော်ကျမထင်တယ်ဒီအရာလေးတွေလဲဓမ္မမိတ်ဆွေများနော်ဒါမေးနိုင်တဲ့နေရာလေးပါကိုသိရမယ့်အကြောင်းညာမှာဒါကြောင့်ဒါတွေကြည့်ရမယ်နော်အဲ့တော့ရှင်မဂုတိကဆိုတာကျမတို့သိမသိရှင်မရှင်သာရိပုတ္တရာတို့ရှင်မမောက္ကလန်တို့တော့သိတာပေါ့အဲ့ဒါကြောင့်သူရဲ့နောက်ခံတမိုင်းကြောင့်ကျမတို့လေ့လာပြီးခတ်တွတ်တွတ်ကလေးတွားရအောင်ရှင်မဂုတိကရဲ့ဘဝနောက်ခံတမိုင်းကြောင့်နေရှင်မဂုတိကဤဖခင်သည်ဗြဟ္မဏနော်ရေးချတွေကိုတေချာကြည့်ဘာဘာဒီမှာနော်ရေးချတွေပါလေဗြဟ္မဏပန်ဒိတ်ထဲတွင်နော်ပုံနာပညာရှိပေါ့နော်ပန်ဒိတ်ထဲတွင်နာမည်ကြီးသောအတ္တလာယနအမေရှိသောပုံနာပညာရှိတူဖြစ်တယ်ပုံနာပညာရှိကိုပါဠိလိုဘယ်လိုပြောမလဲပုံနာပညာရှိကိုပုံနာကမျိုးဆက်ပညာရှိကတော့ကြိုးစားတာတော်တာပေါ့เนาะအဲ့တော့ပုံနာပညာရှိကိုပါဠိလိုဘယ်လိုပြောမလဲဗြဟ္မဏပန္ဒိတ်ဟုတ်တယ်လားပန္ဒိတ်ဆိုတာပန္ဒိတသွားတာเนาะအဲ့ဗြဟ္မဏပန္ဒိတဗြဟ္မဏပန္ဒိတဗြဟ္မဏပုံနာပန္ဒိတပညာရှိအဲ့တော့ပန္ဒိတကိုအဖျားစုပြောလိုက်တော့ဗြဟ္မဏပန္ဒိတ်အဲ့တော့အရှင်မဟာကုဋ္ဌိကရဲ့ဖခင်ဖခင်ရဲ့နာမည်ပေါ့ဖခင်သည်ပုံနာပညာရှိဖြစ်တဲ့အတ္တလာယနဖြစ်ပါတယ်အတ္တလာယနအနွယ်ဖြစ်ပြီးအဲ့ဒီအတ္တလာယနဖခင်သည်
16年的月家平皮大东蒙古的配干药的庙宇布拉曼那阿呆外布那阿呆外啊李沙亚的不顾这一片的你说培养的三万他的不得比新边是个表演布拉曼那庙的月切间看亚度的片的这么多冲差不来比呢啊咯水女的培养性的水女的都这么过去个都这么妈妈表演呢喏，都怕给阿德拉耶那的嘞，水女的，三娃他那水女的，不都那嘞，捏耍培养呢？阿里都站过八路口嘞，阿德拉耶那都站路口嘞，哎，哎，都站那苦妈们喏，都先把过去个也喏怕给张表呢啦，而培养性来这种啊，印第安人安全，卡地亚没有。Brahmana Bona Miu, Wutta Gonde Le Lo Miu, Toda, Wea Wisa Sadi Lo Yado, Dusinye Miu Huyue, Amuse Le Miu Kweja Damatati, E Amuse Le Miu Dwin, Outdansa Zane Miyaku, Lulu Jin Tuvalie, Matia Makanyado, Bogu Miya, Apsi, Damat Jin Peta, Jiba Masuso, Chongcha Blaibi, No, Dudu Liri Dwabi.印第安人啊嘛，人类面个人面面个，路亚么多人家远，人类撇多，到这安北个速度个，刚上比爆炸把大台蹲个地，人有啥快家进个，那么看到爆炸把大台个，人类的温家的，大家你要看他们家。阿里嘛，三娃他那不得比罗，年少培养呢，先嘛过去个也怕见撇的，偏么那半地基啵，喏，不然么那半地啵那边伢是撇的，阿达阿达拉也纳入，水女家的都等的，三娃他呢，水女的都等，那没有表白说阿达拉也纳都等撇罢了，没年少培养个撇家没，阿拉。没嘛个，没皮多加嘛说，阿德拉也难的多，这张面说他呀，把路来收益，阿里三娃他有多难给的，面说他呀的白色嘞，培养线的白色嘞，一年那个嘛是娃他的些哩，培养线的白色嘞，多加讲白色么嘞么最白皮，面说他呀的白色嘞。卡地亚色，卡地亚，马来他哦，打比如布拉曼那里边小门楼呢，卡地亚色，卡地亚色吧嘞，美妙，好比喏美妙，啊那嘞不都在这把电脑上表不得钱呢？太阳先都米的，美妙呢不难妙，那妙嘞嘛咋搬家嘞？美妙个车站要得客家拉手印，美妙嘛搬呢？那美妙的个，包那布拉曼那边伢西的个，阿查古维亚的乞嘎拉索，布拉曼那包那里也太要的，阿里现在包那牛嘛不呢？但像耶稣罗先可是嘛面耍皮呀，本土那嘎拉嘛，那皮呀老多皮呀，当地没有钱，住地在那地嘛，地大给住那当地那西的神嘛，那谁叫我啦？带着到俺那边嘛的拉比罗。地皮亚老奴拿到拉比罗带砖家的新皮亚，罗伽马皮亚皮布，但地有布清淡马皮，但地有罗木巴罗拉比罗，当门家的看嘛，那到的都地在那边呀，皮亚老奴地大给住拿大个六别个，好啦，几斤几的阿巴呢几的，好的啦，嘎啦提巴古啦，好的啦。嘎啦你呢培养不呀请嘎啦嘎也啦记来着哈啦培养浪头路迷的培养路迷的哈啦等一等嘎啊对的等一等呢对呀人家嘛呗不呀没说了路比有记来的请嘛对呀人的等心里了呀比嘎啦提拔培养路迷的当中嘛他不呀没说当中记得嘎啦提拔喏，地大呢呢，没事嘛，地大嘛，他不呀没。得看，阿里一切嘛，旮旯地把地大，古拉古拉呢呢，阿苗阿苗，记得一切嘛，阿里一切嘛，阿得地呀真，
Miss Dong Jun, Miss Ima Data ga Kabila Wuki Jani. Eri a chema, Kulao Jilaido, Eri chema, Mim Yuga, Taitan Yami. Now the car, Ma do are you presida, Medo ye at the down GR, Mero di, Pia Lao ye, Mero di, Ala, a Mim Yosui, maybe a county ye piano. Maybe a county mama, Pia Lao a zin. Tadami mamwe taya. Deka mero ye atatandi le. Palau pecha yarom le so ye. Se la pecha norme. How de la? Atatandi. Tandi you be losing. Se la ja puabi. Bring nipan san yama. Pide edreza. Mero ye atatandi lai deka. Alo piezo no ma. Tandi jure. Tiri maha. Todorena minji ye. Mibi ye kao ni pieto. Tiri. Maha Maya Dewi Sima Ala Tandi Jure Europea Alangu Gula Luebi Sela Le Pua Biro Sela Ne Kone Ejama Neyua San Amali Eria Dementari Erian Jireka Gula Sura Bari Erima Amu Anue Daja Paya Lao Nyeswa Paya Amu Anue Di Basale Kadias Now, we may remedy and yes, so up here, Jai. Gala, ya, the thing, the thing, me. Diba, ya, down, jumbe. Dida, ya, missy, ma, dame, richema, nemeri, piama, bo. A good way, piari, puine, nia, bo, good bodaga, ya, look, hore, nia, di, missy, ma, enia, ma, ve, puima, ve. Dodo, Ariniama, a good chain, lo, India, Nanga, Banya, Koroma, Modo, Name, them, you, Biauma, Ave, the Bo Baudela, Arija, Gula, Batimele, Bremena, Bonam, you killing me. No, that day, ya, Gala, join, that day, damn. And I dwelling, and also lo, Nida. Tisawa, Dane, but there be sweet, no, it, Adala ye na toten lubio dole, Nyeswa paya ye zaga bazele lubio, a laundo bawano, payati dwine semishiro, no? Aro, here a laundo ye, Nyeswa paya a laundo ye zeti, kadia, mimu, aro Nyeswa paya a laundo di, data mina nene, no? Pwanyene, pwanyen bideka, dotrede, eche mave, zawata alone, dotolan like be, nalere, no? Sane bade ye, Nyeswa paya, wata ubioba, so in tomorrow thing be that, said do, when na, they do di. How de no? Said do, lay, when na, amuse, lay mu, said do, when na, amuse, lay mu, do di, sa, sin jere. Limu long sinje de, amuse limu lo, todi sinje, todino, da di tao no, mame no. We do di meta like. Jamalu lady, bio bio bean, samuwe giant, kali giant, jowne no. Sadu wena, toda yea lumas, or toda le, amuse, set him a barni really. A toda yea ma, todi yea ma, toda rivari, chinume. Gay, adela ye naga, papiole. Bremena zashide bogu gada pusin yimia de, jene bogu kadia wuta todarua, bremena zate neja bi, bremena zamiago, alo jibuame bogu rigida pide, mimiru bremena zagada, sinjere tetanjare, nam bawamale, mimi doda, kaunya dugri yaume, bremena zamiaha, jemaji egaduima, muipua lare dumia pide, jemakong chonta blade. No, Erima, Nyaswa Paya, Babiole, Loga Mare, Tinin Shasha, Boni Mari, Goin Sound Nira, Boni Mari, Muine Sura, Muire Sura, Tinshaba, Yene, Balu, Piema Minji, Kadringa, Muire, Baupuare, Lu, Bioya, Dale, Long Wat, Yodim Shibure, Salim Yuma, Kadia Sashire, Bogoga, Mimuile, Mitaume, Bremena zashire bogo mimuile mitao dabe, wuta zashire bogo mimuile mitao dabe, toda zashire bogo ga mimuile mitao dabe, muilare mire a jao awago jile, demurebe tujamum shibabude, dilobe bremena be pibi, katia be pibi, wuta pibi, toda be pibi. Gauna loyin gaune, magauna loyin magaumu, gudo loyin luro luga, agudo loyin luzo lumai, diluve tamate,
地道的，高那楼的不顾个，高那呗，十年没散步，大家十多万那都地，山里牛龙哈，现在奶奶高伢都给你要奶奶，高那楼也高那片面，没高那楼也没高那片面，十多万那都地呢，不得比，十个阿边有地一卡的，阿得来也那地。Now so a shown baby Buddha Bada when Pitwa Yali di Erigani Lagong now Sanda Woody Dri Tao no Shema Gudrigaye Pakamiro Mero Rui Name Biovaswim Dicha Man Biovame no Sanda Dewi no Dirima Maya Dewi Mobu no Rale Tiaome Sanda Dewi Amishido Pone Mane Enam Puga Muipua Lado Dali Amiga Kutiga Bare Kutiga di Tadana Bawin, Yanhan Bure, Alon Yan Teto, Yan Tedapin, Yanhan Ta Bogu, Shema Gutiga, Luin Le Chombi later, the Laos, Samopi later, Long Laude. No, Eroma, Shema Gutigane, Guma, Swinuide, Totan Yau Labi, Pada Deya, Lina, Jin Dongine, Patayu, Swinuido, Gutiga, Nicho, the Seraphia, Nicho, Behoma, Bane. Shema Gutiga, maybe. Nyaswavia, Tamma. Nyaswavia, so much it or Bada dear. And I really tete, what is Arabia? Bada dea. Bada dea, the paya, leluvi. Nyaswapaya, so ma. Hobino. Jamaru adre, Bada dea, the pale. Nyaswapaya, so ma. Lina, gentle nai, you a jet, Dave. Bada dea, Lina, gentle nai, you a jet, Dija, doy. Nyaswa payai aso magu, laina jindongji yue jepche badi. Yane no? Nyaswa payai aso magu, da liya tribute hara. Nyaswa payai aso magu, bale, bada deya. Bada deya swa bale. Nyaswa payai aso magu, laina jindongji sure. Nyaswa payai aso magu, laina jindongne niyama. Piyama sariya, no? Piyama sariya, Nya do jingu, jin jin di, mi di etwe, jin jin pi pa li. Ero di ni ya ma, di kuti ka do yin ma, do ma su yin, piyama sariya lu biore, siya rupi ya ka bada piyam pi ta ra, bada di ya lai na jin dong jin. Ero miya suwa piya ye, so ma piya do, bada di ya lai na jin dong jin di, mi di etwe, jin ma di ne. Ho ma ro mu yin do ma, miya suwa piya ye, so ma, Pito, Piyama Sariya Jingu, Jin Jin Di, Mi Di Dwe, Jin Dale Lu Mi, Atu Du Ve No, Das Arapia Shien Tha Le, Mi Di Dwe, Jin Jin Piyama Da Le, Number Di, Kwe Shing La Ro Me, Mi Di Dwe, Jin Na Piyama Le, Number Di, Gandhi Yari Gu, Abyao Ale Lu Pu, Bada Diya Gu, Jin Dong Niya Ba La Piya, Da Juma Rumaniya Sari Pata Me Su Di Vi No, Kandayari gu biang lebu bada diya jin dongya bada la piya su. Ashi ka siyaro piya shingere bada diya riu ba la bi. Pansin shin wada ru getin na ru bada no. Ku ki de acho bada diya layna jin dong du miya ka. Makaundo akudu gani bilo bi nao. Wen cha daoman jin a tin akudu ganga lumiao dwa juwe. Kudu pietwa mi de. Di to piu do makaumu akudu gandaya gu. Kaumu kudu gandaya api. Makaundo agudu gandaya miyaku. Kaumu kudu gandaya api. Abyao ale lo chin yui. Pada deyaku laina jindong ni jade. Ido makaumu agudu gangu. Taliwe. Makaumu agudu gangu. Kaundo kudu kaumu gang api. Abyao le lo pu ya. Pada deyaku laina jindo neja da ba la. Di kwa shinga. Adi che ma shima shen dari bodhra balu biole maho babu. Bodha bada winni ma le agudu gan lo bin win cha dao man jin shi ba de. Adi win cha dao man jin su da de. Pa kudu kan ti piang biro le lo chen lo maho babu de. Wen cha dao man ne so da di pa lo da le. Lo mi bi de akudu de. Aram baza ku acho me beyan da jim ho ba. De cha po gu ri ka akudu kan lo bi wen cha dao man na ka acho me beyan da jim.
ဗုဒ္ဓဘာသာတော့မဟုတ်ဘူးလှုပ်ပြီးတဲ့အကုသိုလ်ကံကိုအကျိုးမပေးရင်တားခြင်းမဟုတ်ပါတဲ့လှုပ်ပြီးတဲ့အကုသိုလ်ကံကိုလည်းပြန်ဖြဲ့၍မရပါသူကသူတတိတွေရှိသွားပြီဒါပေမဲ့ဘာလို့တာလဲလုံးမိပြီတဲ့နောက်တဲ့နှလုံးမသားရာဖြစ်နေခြင်းကြောင့်ဖြစ်ပေါ်လာမဲ့နောင်တတပံပူပန်ခြင်းဟူသောတိုးလာမိအကုသိုလ်ဝိပတိဝိပတိတာရဇကိုမဖြစ်ရန်သာတားခြင်းဖြစ်သည်အဲ့ဒါကိုကျွန်မခြုံပေးထားတယ်ဗုဒ္ဓဘာသာတွေမှာအမကောင်းမှုတွေလုပ်ပြီးအပြစ်တောင်းပန်တာရှိပါတယ်အဲ့ဒါကလုံမိပြီးတဲ့အကုသိုလ်အာရမ္ပဇကိုဟလာအပြုတ်မပေးရန်တားခြင်းမဟုတ်ဘူးလုပ်ပြီးတော့နှလုံးမသားမြန်နောင်တပူပန်ခြင်းဆိုတဲ့ဝိပတိတာရဇကိုဒါလင်မဖြစ်ရန်တားခြင်းဖြစ်ပါသည်အဲ့ဒါလေးတွေကြည့်ရမှာပါနော်အဲ့ဒါတစ်ချက်အဲ့ဒီတော့မှအပြောင်းလဲတွေကျမတို့သင်ပြီးသွားပြီဒိဋ္ဌဓမ္မဝေဒနီယကံနဲ့နော်တံပရာယဝေဒနီယကံဒါကျမတို့သင်ပြီးသွားပြီဒိဋ္ဌဓမ္မဝေဒနီယကံလိုက်ပြောနေနော်ယခုဘဝမှာအကျိုးပေးမဲ့ကံကိုဒိဋ္ဌဓမ္မဝေဒနီယကံနောင်တမလွန်ကနေပြီးတော့တန်တရားတလျှောက်မှာအကျိုးပေးမဲ့ကံကိုတံပရာယဝေဒနီယကံအဲ့ဒီလိုပြောင်းလဲဖို့ဘာသာတရားကိုလိုက်နာကျင့်သုံးရတာပါလားတနည်းနောင်ဘဝတန်တရားမှာအကျိုးပေးမဲ့တံပရာယဝေဒနီယကံကိုဒီမျက်မှောက်ဘဝမှာအကျိုးပေးဖို့ရန်မှာဒိဋ္ဌဓမ္မဝေဒနီယကံနဲ့အဲ့လားပြောင်းလဲနိုင်ဖို့ကံတရားတွေပြောင်းလဲသလားဆိုရဲခေါင်းစဉ်အောက်မှာတွားမှာနော်ခုနမေခွန်းကကံတရားတွေကိုအပြောင်းအလဲလုပ်ဖို့ဘာသာတရားကိုလိုက်နာကျင့်သုံးရတာပါလားဆိုတဲ့နေရာမှာကံတရားတွေကိုပြောင်းလဲအကုသိုလ်လုပ်ပြီးတော့ဝင်ချတောင်းမှန်ရင်ကုသိုလ်ကံဖြစ်မယ်အဲ့ဒါကိုပြောင်းလဲတာလားဆိုရင်ရှင်သာရိပုတ္တရာကဗုဒ္ဓရဲ့ဘာသာမှာလဲနော်ဝင်ချတောင်းမှန်တာရှိတယ်အဲ့ဒါအကုသိုလ်ကံတွေလုပ်ပြီးဝင်ချတောင်းမှန်ခြင်းသည်ကုသိုလ်အဖြစ်အကုသိုလ်အကျိုးမပေးရန်တားခြင်းမဟုတ်နောင်ဖြစ်လာမယ်စိတ်နှလုံးမตายာမှုဆိုတဲ့ဟာတွေမဖြစ်အောင်သာလင်းနာလိုက်နာကျင့်သုံးခြင်းဖြစ်တယ်ဆိုပြီးအဲ့ဒီရဲ့ခေါင်းစဉ်အောက်မှာကံတွေကိုပြောင်းလဲတဲ့နေဆံမှာဒီမျက်မှောက်ဘဝမှာအကျိုးပေးမဲ့ဒိဋ္ဌဓမ္မဝေဒနီယကံကိုနောင်တန်တရားမှာတမလွန်နောက်ဘဝမှာအကျိုးပေးမဲ့တံပရာယဝေဒနီယအဖြစ်ပြောင်းလဲလို့ရသလားတံပရာယဝေဒနီယကိုလည်းဒိဋ္ဌဓမ္မအထိပြောင်းလို့ရလားဆိုရင်ကျမတို့ဒီနေရာမှာဆရာတော်ဘုရားပေးတဲ့ဥပမာပါလေဖတ်ပြီးတဲ့သူအဥပမာပေးလေဖတ်လဲမလာကြဘူးကိုတော့ကလည်းတင်ထားတယ်မှတ်လဲမမှတ်မိဘူးလားရေတို့ဟလာစားရမယ်အသီးနှံနဲ့နှိရှေစားရမယ်အသီးနှံလေဟင်းသီးရွက်တွေဆိုတာစိုက်ရင်တလားနှစ်လားမှစားရမှာလေအဲ့ဒါကိုနှိရှေအသီးနှံဖြစ်စားဖို့ရန်ပြောင်းလဲလို့ရလားမရဘူးနှိရှေစားရမယ်ထမ်းမင်းအစားရှိတဲ့အသေးနှံကိုလေချက်ချင်းစားခြင်းရောရလားမရဘူးလေဆံရပြန်ပေးတာဒီဥပမာလေးဟုတ်တယ်လားညာဖတ်ခဲ့ပုံနဲ့မပေါ်ဘူးနော်ဒါဆိုရင်အဲ့ဒါမေးတဲ့အခါမှာမဟုတ်ဘူးငါရှင်နဲ့ပြောင်းလဲလို့ဖြစ်ပါတယ်ယခုဘဝမှာအကျိုးခံစားရမယ်ကံတရားဒီယခုဘဝမှာပဲအကျိုးခံစားအဖြေကိုကြည့်နော်အဲ့ဒီအရာလေးသိရမယ်ယခုဘဝမှာအကျိုးခံစားရမယ်ဒိဋ္ဌဓမ္မဝေဒနီယကံသည်ယခုဘဝမှာပင်အကျိုးခံစားရမည်နောင်ဘဝသို့မလိုက်ဒိဋ္ဌဓမ္မဆိုတာပထမဆုံးဒီဘဝမှာပဲအကျိုးပေးမယ်ဒိဗိဒုတိယဘဝမလိုက်ဘူးလေဟုတ်တယ်လားဥပမာဆရာတော်ဖျားပေးတဲ့ဥပမာအင်မတန်ကောင်းတယ်တလနှစ်လအတွင်းစိုက်ပျိုးစားသုံးရမယ်တီးနှံများကိုနိစ္ကာလကြာရှည်စွာမစားသုံးနိုင်တကယ်တော့နောက်တစ်ချက်အပြန့်လန့်သွားမယ်။နောင်တမလွန်မှခံစားရမယ်ကံတရားသည်နောင်တမလွန်၌သာခံစားရမည်သာဖြစ်သည်ယခုဘဝ၌ချက်ချင်းအကျိုးခံစား၍မဖြစ်နိုင်မှဒါသည်ရှင်သာရိပုတ္တရာရဲ့အဖြေပါดาวจมะลีสาแจ่ลุลวยอาสะกะลงลีริโอช้ออ๋องเปลี่ยนเย็บไปทาเดหุล่ะนองตะมลอมาขันซายะเมกันโกนองตะมลอมาเวขันซายะมีดาผิดติยะคุบวะมา
No, can chatting a joe macansa, I am a pin. Sierra Pierre, Ubama, Nishi, Seaman, Gaintian, Sibuta, Dodin, and Bimiaco, chatting, no sajin, you mapin nine the gate, Dababe. Hobino, Edo, Tata the ma, Widenia can ne, Tampra ya, Widenia can name you, a young le loe, mapin nine, pa, Daliu, le me, mela, mezi, meluia. Now Widenia lame. Swarutin Bibi, Tuka Widenia can net, Toka Widenia can. Chana do a jogo, be dead, Tuka Widenia can go. Say a do a jogo, be nine do, Toka Widenia can appear, young le book, Pada diao, Lina, Nina, Lasso, Jama Shimbia Bibi. Chana do a jogo, be me, Tuka Widenia can, so Chana re a jo, be da, be ale. Gudo, can, Daliu, Tetare. Chana do a jogo, Chana do a jogo, be me, Tuka Widenia. Tuka Chana do a jo, be de sura, be ale, tomorrow then be be. Goodo so di ma, and now was a Tuka wipa gali. No, that's when Tuka Chana do a jo, be de can so in qua balo diamne, and just do goodo can. Sinye do a jogo be daga pakan le doka widenia can. Aradi a pion debe juyin bale agudu bo agudu so di ma ana wosa. Sorry, agudu so da ala ta wosa doka wipa kali. Gudu so di ma ana wosa. Hotela tuka wipa ka da so in. Toka Widenia can loop your line. Say it a joe, beat it. Toka Widenia can so in Palu diamne. Agudoka. Toka Widenia can so understood by diamne. Chanare a joe, beat it. So agudoka. Aro agudoka go. Gudu can pee. Gudu can go. Agudoka pee. Pianle boode pada diao. Gentoma the last with Patile. Sinanimoga. Mepie nine boode. Hola. Aro now the kuga. Tomorrow then baby. Bari beka widenia kene abri beka widenia ka bari beka so ba le yin che bi a ju pe do mi de bari beka widenia kan de ko ma yin a ju ma pe nai de di abri beka widenia kan a phi pyaung le lu ya da la ke dhamma mai swe mya a khu jama ro These all connect chema, good that the Missouri. A lazo ngachetti, a cool to be Luyala. To the pejama, jinche male, to the abawa jama, that the meso. No, a lazo ngachegale, that the abawama, neighbor Miami, such a ara rigu, labiro, chechin, maroku, gaunari, little tare, chechin, ala, majuma be the usa. Kalama Majao Dira Mayinja Dibubo Hotel no Tanine a Jobilu Yadala Sule Mayabu Yavino Nalevino Adyan Dwame Nautaka Bahu Widenia Kane Apa Widene Bahuza Bali Miara Apa Sura Nera Naja A Jo Miazwa Kansaya Mi Bahu Widenia Kango A Jo Anid Nengeda Kansayare Abba Widenia can appear, Pianle Lu Yadala. A Jo Amyadi Kansayame, Bahu Widenia, Karuka can needily. Mehego Ganso, Jo Mia Yive, they be Duria Boama, Jane the Jubin, Peo Jubimele, Piamabo Jubime. Bin San Andrea Agudo so yingo, Bahuwe, Miarabe, Palumiale, they be Duria Boama, a we sing a ye, Agudo Bahuwe. Hola, agudo bahude, gudo bahude, eradi, a jobe radi, ero, garuga can go, tomorrow, the chaka and in it, a jobe lu, pianule, mearo. Jane, a jobe rome, Binsan Andrea can you low bibi, julum bibi, era chile do a pican yve, hola, da you, nenele biangen lu yala, mearo. Jane, la mave. Takudo vega sole, mehego zangudo yidi, aji de karube, taubionira, nor pianle lu yadala, meabu, another car,
阿舅的呀，看啥呀？没为的你呀，干耶？阿舅没看啥呀？没好的干说嘞，阿为的你呀，干哥哥，表来路亚的拉手，没亚不的打手印，哎呦。把不大爷说嘛，来拿钱的，把一月钱来了没得看嘛？干的呀，我偏来不来？好的啦，是吧？你没工也熬嘛？为着你呀，把那苦多他嘞。干的呀的偏来了，呀的啦是为着你呀，把那收嘞，拿收，谁顾啦嘛不？给不要讲，把为着你呀的嘞。这他他妈为着你呀也。半不拉呀，为着你呀，都卡为着你呀耶，都卡为着你呀，不护为着你呀耶，阿爸为着你呀，怎么做到的？不离不卡为着你呀耶，阿不离不卡为着你呀耶，不护为着你呀耶，阿爸为着你呀耶，为着你呀耶，阿为着你呀，等比多比喏，阿拉里有表来不啦？阿古都古古都呢表来不啦？阿拉里嘛好，宝马噶阿古都古古都皮表来不啦？阿古都嘛温差倒霉呢，阿古都古阿就没被打米铺，古都皮表来不啦？嘛好铺，宝大巴达嘛哦，阿古都路比温差倒霉呐，是的啦。阿拉的八年内嘞，阿拉这样嘛喏，阿拉新民那一年喏。菩萨巴达玛阿古杜里古阿古杜里古路比道门的苏人尼亚玛路比的阿古杜古白飘布摩诃布路比的阿古杜的阿然巴萨阿古杜古表来路尼亚好的啦多多阿里波玛南达的盘布班门苏人维布地达罗萨麦皮昂达道门前皮阿拉没奈呢喏。阿拉巴内心没奈奈，阿查巴达德亚内心没奈奈，你阿得哭吧？在哪里阿罗？怎么听呢？哎，老咩咩的，没没有路听呢？怎么罗接着接阿呢？对他怎么为的你呀？喏，第八个，但不拉呀，阿拉罗接阿呢？哪里为喏？他所以，那关心的哭啊，没罗没，把没骂嘞，没他所以呢，阿拉马后不及皮拉个，把最近都哪里路皮罗？菩萨巴达德亚古，念来那净土念书啦，干德亚的古，将来不马后巴布说，比如这个蛮有皮肉没罢了，但德亚嘛，米的阿卡嘎嘛，麦地布麦面布，生的龙呢没要铺，喏，念嘛我们就不到阿亚的古，突然地布烟嘛，净土那把说，比如阿拉里的西的阿拉乌罗。怎么罗闹得不得钱家嘛？等下说耶，亚比喏，哎罗，第二的古罗庙得靠嘞塞罗皮亚耶，变成第二罗，怎么罗变 BB？ 啊，古嘞的曼苏里呢，进来的时候怎么罗杀的？看阿波西亚那边罗面老皮罗，怎么罗就杀罢嘞？喏，奶奶里罗里奶多阿白皮罢嘞，阿舅嘞一没得娘嘛皮罢嘞。喏，即马路，大家讲，地阿里有电来得开，地不挖嘛，菩萨也收嘛个来那样的，菩萨八大位撇啊啦，刚刚来打手的，喏，刚刚进有来面拉里面，这个，然后再看来那间东间也，一月节是蛮的，八来耍来地多人，喏，即马路八路路也来说，菩萨八大的，那边那起码来阿里路十万多八大的呀个。那各国阿塔兄弟阿的八大文皮婆，怎么说三大比如亚的？一是这个巴努贝丹布丹德仁南克萨米，一是这个巴努贝丹达曼德仁南克萨米，一是这个巴努贝丹丹甘德仁南克萨米，一是这个巴努贝丹伊耶尼嘎萨约阿德新的米亚卡拉巴罗。菩萨以阿苏阿玛菩萨故，曼干多苏玛里比多菩萨故，故贵亚度皮巴西。菩萨以阿苏阿玛里故，故贵亚度来那亚度皮巴西。菩萨以阿苏阿玛里故，培养心没许多嘞，怎么如故？今日的一天，热心干比多西亚罗丹阿罗苗，阿他用吉亚度皮巴西说啦，提的亚罗故，顶比的钱嘛，来来多西皮拉里面。
ဒီဘဝမှာဒီလိုပဲတမ်မယ်မိယုဖလာဖြစ်ပြီးတော့ကျမတို့တေးလွန်သွားခဲ့မယ်။နောက်ဘဝကျရင်ကွာစစ်မှန်တဲ့ရည်ရွယ်ချက်နဲ့ပန်းတိုင်မရှိထားဘူးဆိုအခြားဘာသာဝင်နဲ့ရောက်သွားအောင်မှာပဲ။ရောက်သွားရင်တခါပြန်ပြီးတော့ဒီဘက်ကိုပြန်တက်အောင်ယူရမယ်။အခုကျမတို့ရဲ့လာရလန်းကိုကြည့်ဝေးကလေးက မိဘနှစ်ပါးစလုံးဗုဒ္ဓဘာသာကိုယ်လည်းဗုဒ္ဓဘာသာဖြစ်တဲ့ဆိုတဲ့ကအရင်လာခဲ့တာလေစစ်မှန်တော်လမ်းကြောင်းနဲ့လာခဲ့တယ်လို့ဝမ်းမြောက်ရမယ်။နောင်ကြရင်ကိုဒီလိုလေးလေးနက်နက်ဒီတရားတော်တွေကိုသင်နေရတယ်ဒီဆရာတော်ဖရာရဲ့တရားတော်တွေနားကြရတယ်။နောက်အခုကျမတို့စစ်မှန်ရမယ်ဖြေဆိုရမယ်ဆိုအဲ့ဆန်တန်နိဋ္ဌာန်လေးချလို့မရဘူးလားလို့။နောက်အဲ့ဒါကြောင့်ဒီတရားဒီလေးနက်ပါတယ
조사비부주마루다원시바비게나오빠마송마메사리변팻타바노밍라바오네피송자바시고세네피아잼마찬난자바시떼시잼마소아피드로강떼야미야사데드보 보아두 아토 진짠 난자바시